အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာကော့စတိုရီ channel ကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော် channel ကနေအခုတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့မုတ်ဆိုးဖို့တင်နှင်းဆုံးမကြိမ်စာဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာကျွန်တော်ကတော့ခရီးသွားလာခြင်းကိစ္စကြီးများမပေါ်တော့ဘူးလားရှိရတဲ့အတွက်လည်းယူမတော်တွင်ထဲမှာသာလှည့်လည်ပြီးတော့အမဲပြစ်လျက်ရှိပါတယ်တာဝါနဲ့မဲလုံးကလည်းကျွန်တော်တော့ကနေအမဲပြစ်လိုက်ပြီးတော့လေညနေသောမှလည်းလူငယ်တို့ရဲ့သဘာဝအရတောက်စားပြီးတော့လေကောင်မလေးများကိုပိုးပန်းနေရတယ်။အဲတနေ့မှာတော့ဘကိုးယုံမဘက်ကနေဧည့်သည်တစုကတော့ကျွန်တော်တို့ရွာကိုရောက်လာခဲ့ကြတယ်။ကျွန်တော်ကလည်းဧည့်သည်များကိုရင်နွေးချမ်းနဲ့မြောက်ချီကားနဲ့ဧည့်ခံပါတယ်။မြောက်ကတော့ကျွန်ုပ်ပြစ်ချင်းမဟုတ်အဲတာဝါနဲ့မဲလုံးခွေးများနဲ့အမဲလိုက်ထွက်ခရာနေရလာတဲ့ချီကားပဲဖြစ်ပါတယ်။မြောက်ချီကားစားပြည့်ရတဲ့မြောက်ကတော့တခြားမြောက်မဟုတ်ဘူး။မြောက်ညိုလို့ခေါ်တဲ့တပိတ်တာကြော်ကန်ရှိတဲ့မြောက်မျိုးစားဖြစ်ပါတယ်။မြောက်ချီကားကိုတော့တခြားရာသီများထက်ຫນွေဥရာသီမှာစားတော့ကြတယ်။မြောင်ညူကလည်းရွက်နှွေတဲ့ຫນွေဥကာလမှာအရွက်များကိုစားတဲ့မြောင်မျိုးဖြစ်တာကြောင့်မြောင်ညူကလည်းရတဲ့အစာအင်ကိုခွဲထုတ်ပြီးပြုတ်ပြီးမှအတွင်းထဲကအစာဟောင်းများကိုယူတယ်။အစာဟောင်းများကလည်းလက်ဖက်ကဲ့သို့ရှိပါတယ်။ထိုအစာဟောင်းများကိုစီကြက်သွန်ညေပဲနှမ်းများနဲ့တုတ်စားရတာ။ခါစိမ့်စိမ့်ရတာရှိတဲ့မြောင်ချီကားကလည်းကြိုက်နေတဲ့သူအတွက်တော့အလွန်စားကောင်းပါတယ်။ကျွန်တော်ကတော့လက်ဖက်ချောက်ကြကြခတ်ထားတဲ့ရင်းနှီးပူပူကိုလည်းတဖူးဖူးမှုတ်တော့လိုက်။မြောင်ချီကားကိုအမီးအဖြစ်နဲ့အနှဲငယ်စားလိုက်ပြီးအင်းရှိကုတ်ပြစ်မှာစကားဝိုင်းဖွဲ့နေကြ။ဦးလေးနာမည်ကဥတင်မောင်မမဟုတ်တယ်။လာရင်ကိစ္စကတော့ဒီကဆက်သက်သေးမောင်စုံမိုးရဲ့ကိစ္စပါ။ဟုတ်ကဲ့ပါ။တွေ့ရတာဝမ်းသာပါတယ်ခင်ဗျာ။ကျွန်တော်ကမိတ်ဆက်လာသူကတော့အသက်50အရွယ်လူကြီးတယောက်ဖြစ်ပါတယ်။ဆက်သက်သေးဇော်မိုးဆိုသူကတော့အသက်35အရွယ်လူတယောက်လည်းဖြစ်တယ်။သူ့မျက်နှာကတော့အေးအေးပြက်အစာပြက်ရှိဟန်နဲ့မျက်ကွင်းများညိုပြီးနှာထင်များကလည်းခြောင်ကျနေပါတယ်။ပူပင်တော့ကတခုရောက်နေဟန်နဲ့လည်းသူ့မျက်နှာမှာအရိတ်ကလာထင်းနေတာ။ကျွန်တော်ကတန်းနိုင်တဲ့ကိစ္စဆိုရင်တော့ကူညီပေးပါမယ်။ဒါပေမဲ့ပြဿနာကိုတော့ယုံယုံကြည်ကြည်နဲ့အမှန်အတိုင်းပြောပြဖို့တော့လုံမယ်လို့လည်းသတိပေးပါစီကျွန်တော်စကားကြောင့်လည်းဥတည်မောင်နဲ့မောင်စုံမိုးတို့ကတော့ခေါင်းချင်းဆိုင်ပြီးတော့တီးတိုးစကားပြောပြီးခဏမြငြိမ်ကြသွားပါတယ်ပြီးရင်တော့ကိုစုံမိုးကလည်းတခုခုကိုဆုံးဖြတ်ချက်ချလိုက်ဟန်နဲ့ကျွန်တော်ကိုစကားဆလာတာဒီပြဿနာရဲ့အစကတော့လွန်ခဲ့တဲ့တစ်နှစ်လောက်ကစတယ်လို့ပြောရလိမ့်မယ်ကိုဖိုးတီတကယ်တော့ဗျာအခုပြဿနာတွေဖြစ်ရတာကျွန်တော်လောဘတက်မှုကြောင့်လေပါပါတယ်အဖြစ်ပေါ်တော့ဒီလိုဗျာဇော်မိုးတို့ကတော့ဗကိုးတိုင်းရမဲစလီဆိုတဲ့ရွာကြီးတူအောင်မှာနေထိုင်ကြပါတယ်ဇော်မိုးရဲ့မိဘများကလည်းစံဆက်စီဆက်ပိုင်ရှင်တတိသရွယ်များဖြစ်ကြတယ်ဇော်မိုးကတော့မွေးချင်းအကိုတယောက်အမတယောက်ရှိပြီးဇော်မိုးကအငယ်ဆုံးဇော်မိုးမိဘများကလည်းတာသမီ၃ယောက်အိမ်အောင်ကြတဲ့အခါမှာအမွေများကိုလည်းညီတူညီမျှခွဲဝေပေးလာတယ်တာသမီ၃ယောက်မှလည်းဇော်မိုးကတော့စီးပွားရေးအမြင်ရှိသူအဖြစ်အားလုံးကလည်းတတ်မှတ်ချီးကျူးခံရတယ်လေရလာတဲ့အမွေများကိုအရင်တီးပြီးတော့မြေဘဲဝယ်လောင်စဘာဝယ်လောင်ပြီးကိုယ်တိုင်ကြိတ်ခွဲပြီးတော့လည်းကုံတွေများကိုရောင်းချရမှာတော့အတူဝဲလောင်စင်အားထက်ဈေးရလဲနှစ်ဆကျော်ခန့်တက်ပြီးတော့လေအမျက်ရစီးပွားရေးရလဲတနေ့တခြားတိုးတက်လာသုံးလေးနှစ်ခန့်အတွင်းမှာကန်စာတားလဲကောင်းစီးစင်းကြကြလဲလောက်ကင်တက်သူမို့လို့စီးပွားရေးတက်လာခြင်းဖြစ်ပါတယ်အဇော်မိုးရဲ့ဇနီးမယားအမိကတော့မေသူလို့အမိရပြီသူတို့မှာတော့တားတယောက်တမီးတယောက်ရှိဇော်မိုးရဲ့ဇနီးမေသူကတော့မဲစလီရွာသူမဟုတ်ဖဲနဲ့ဘကိုးယုံမတောင်ချေအနီးကထန်းနှံပင်ရွာသူတယောက်ဇော်မိုးကလဲစီးပွားရေးလုပ်ငန်းချက်တွင်ရန်စဉ်းစားရဇနီးမယားရွာမှာစီးပွားရေးလုပ်ငန်းချက်ရန်အတွက်အကြံစီစိတ်ကူးမိရမှာတော့စံစားစီစက်တီထောင်သူမရှိတဲ့ဇနီးမယားရွာမှာတော့ထန်းနှံပင်ရွာမှာတီထောင်ရန်လဲစိတ်ကူးလိုက်ပါလေမေသူရဲ့မျိုးများကလည်းတရွာလုံးနှီးပါမို့လို့သူ့ရဲ့စီးပွားကိုနှောက်ယှက်ရန်ပြုသူများကလည်းစိတ်ပူရန်မလိုတဲ့အတွက်လဲပို့ပြီးတော့အဆင်ပြေတယ်အဲဒါကြောင့်လဲထန်းနှံပင်ရွာမှာမြေနေရာတီနေရာရှာရန်အတွက်ကျဲဝင်းနဲ့မြေနေရာတစ်ခုကိုသွားတွေ့စက်ယုံဆောက်ရန်လုံသမားတန်းရဆောက်ရန်ကုန်ပစ္စည်းထားရန်အဆောက်အဦများဆောက်ပြီးတော့လဲအဆင်ပြေမဲ့နေရာမျိုးလဲဖြစ်တယ်လေတို့ရမှာတော့ပြဿနာတစ်ခုကတော့ရှိတယ်ထိုနေရာမှာနေထိုင်သူရှိနေခြင်းကြောင့်ပန်းရှင်ကိုဈေးကောင်းပေးဝယ်၍ရတော့လဲပန်းရှင်ကတော့မြေပိုင်ရှင်မဟုတ်နေသူမရှိတဲ့နေရာမှာကာလရှိနေရာနဲ့မြေပိုင်အဖြစ်ကိုယူထားခြင်းဖြစ်ပါတယ်ထိုနေရာကိုတော့ထန်းနှံပင်ရွာသားများကတော့ဖုံးဆိုးမြေလို့ခေါ်ကြတယ်ရွာနဲ့ခြေချင်းကတော့တနာရီခန့်သွားရမယ့်အရက်မှာတည်ရှိသောနေရာဖြစ်ပါတယ်ဖုံးဆိုးမြေလို့ခေါ်ခြင်းကလည်းအကြောင်းရှိတယ်လေတစ်ပင်းကြီးများကျဲပါပြီးတော့ကျိန်ပင်စုပင်နွယ်ပင်များနဲ့တောထနေတဲ့နေရာဖုံးဆိုးမြေကိုရွာသားများကတော့တကူတကခုတ်ထွင်ရှင်းလင်းပြီးစိုက်ပျိုးမဲ့သူမရှိစိတ်မဝင်စားဘဲနဲ့စွန့်ပြစ်ထားကြတာလွန်ခဲ့တဲ့၃နှစ်ကပဲထိုနေရာကိုလေမင်းရနှစ်ယောက်ရောက်လာခဲ့ပါတယ်အသက်40ကျော်လင်မယားဖြစ်ပြီးတော့သာသမီမရှိလင်မယားနှစ်ယောက်ထဲလင်ဖြစ်သူနာမည်ကတော့တင်တောင်းလို့အမည်ရပြီးဇနီးဖြစ်သူကတော့ရင်ရွှေလိုလေးခေါ်သေးရလွဲပြီးတခြားအကြောင်းများကိုတော့ဘယ်သူမှလည်းမသိကြဘူးသူတို့ဘယ်ရက်ကလာတဲ့နောက်ကျောင်းကိုလည်းဘလောက်ရှိတယ်ဆိုတာမသိကြဘူးလေလင်မယားနှစ်ယောက်ကလည်းနေထိုင်သူမရှိတဲ့ဖုံးစိုးမြေမှာအိမ်ငယ်တစ်လုံးဆောက်ပြီးနေကြထန်းနှပင်ရွာသားများနဲ့လည်းအဆက်ဆံမလုပ်လိုအပ်တာများကိုရွာကိုလာဝယ်တီမှအပရွာရဲ့တာရေးနာရေးများမှလည်းဝင်ရောက်ပါဝင်ခြင်းမရှိတီးကြနေသူများဖြစ်ပါတယ်လင်မယားနှစ်ယောက်ရဲ့ရုပ်ရည်ကလည်းအလွန်လိုက်ဖက်တဲ့ပုံစံတင်တော့တော့အရက်ပူပူအသားမမဲဘလောက်တောင်းတော့မျက်နှာကလည်း၄ဒေါင်ဆက်ကြကြပုံစံရှိပြီးတော့အာဖရိကသားများလိုလိန်ကောက်နေတဲ့ဇပင်နှစ်ဖူးမမောင်မျိုးလုံးပြူပြူနှာခေါင်းပွတ်ပွတ်ပါးစပ်ပြေပြေပုံစံရှိပြီးတော့မျက်နှာမှာလည်းကန့်လန့်ပြက်ဓာတ်ဒဏ်ရာကြီးတစ်ခုလည်းရှိအင်းကြီးဝတ်တဲ့ဆိုတာလည်းမြင်မှုသူမရှိဘူးလေ
အယောင်ညင်းညင်းပစိုးကွက်ကြတဲ့ထဲကသာဒုအထီတူတူဝှက်ပြီးဓမာကြီးတလက်ကိုခါမှထိုးပြီးတော့သွာလာနေတတ်တဲ့တင်သောထန်းနပင်ရွာကိုရောက်လာရင်တော့တင်သောကိုတွေ့တဲ့ကလေးများကလည်းလမ်းပေါ်မှာမစော့ကြရဲပဲနဲ့အိတ်နီးစက်ရအိမ်ထဲကိုဝင်ပြေးကြခွေးများပင်လည်းအမီးကုတ်ပြီးတော့ခြံတွင်းထဲကနေဟောင်းဝင်တယ်လေတင်သောကတော့လည်းဘသူ့မှလည်းဂယုမဆိုင်ညနေသားတိတိနဲ့သူ့လိုအပ်တီများကိုဝဲတယ်အဓိကဝဲယူသည်ကတော့အရက်ပဲဖြစ်ပါတယ်ရင်ရွှေဆိုသည်ကလည်းခေါင်းကလည်းမလျှော့စီမထက်သည့်နှစ်ကလည်းဘလောက်ကြာပြီမသိတဲ့သဘင်ဖို့ရဖားရောအမြဲတမ်းကြောမှာဖြန့်ချထားတတ်တယ်။မျက်လုံးကဆွေဆောင်ပြီးသွားခေါ်တယ်။ညစ်ထေးသေးထမင်းကိုရင်ရှားပြီးဝတ်ထားတတ်တယ်။စကားပြောရင်လည်းအစဲအဆူလေးပါမှပြောတတ်တယ်။သူတို့နှစ်ယောက်စားရေးတောက်ရေးအတွက်လောက်ကန်တော့တားတက်လုပ်ငန်းပဲဖြစ်။ထန်းတပင်ရောမှာအစပထမကတော့တားတက်လုပ်ငန်းလောက်ကန်သူမရှိ။ရောမှာပွဲလန်းတပင်ရှိရင်လည်းဝက်များကိုအနေငယ်လက်ရဲစရဲရှိသူများကိုဝိုင်းတက်ပြီးတော့အသားပေါ်ကြတာလေ။နေ့စဉ်အသားပေါ်တယ်ဆိုတာလည်းမရှိဘူး။တင်သောတို့လင်မယားရောက်လာချိန်မှာတော့တင်သောကတော့ရွာမှာလွတ်နေတဲ့အလုပ်ဖြစ်တဲ့တားသက်လုပ်ငန်းကိုယူလိုက်။အစပထမဝက်ဝယ်တက်ပြီးတော့အလုပ်လုပ်တော့လေ။နောက်ပိုင်းမှာတော့နွားတက်ခြင်းလုပ်ငန်းမှာပါလာခဲ့ပါတယ်။ဝက်ပေါ်တဲ့အလုပ်ကိုမနက်ပိုင်း၄နာရီမှထလုပ်ပြီးမိုးလင်းတာနဲ့အာလုံးအပီစီ။ဝမ်းရင်းကလေးစားအသားအယိုးများသူ့အတွဲနဲ့သူအစင်သင့်ဖြစ်နေ။ရင်ရှူရတော့အသားများကိုထန်းနပင်ရွာမှာမနက်စောသွားရောက်နေ။ရောင်းမကုန်ရေးပိုရှန်တဲ့အသားများကိုတင်သောကတော့တခြားရွာလေးမှာသွားရောက်တတ်တယ်လေ။တားသက်ခြင်းလုပ်ငန်းကိုလည်းသူတို့အိမ်နဲ့မနီမဝေးမှာပြုလုပ်ခြင်းဖြစ်ရမှာတော့။သူနေရာမှာလည်းရင်မယိုင်းအုပ်စုများရှိနေပြီးအပုံနဲ့များကလည်းမခံမရက်နိုင်အောင်ရှိတခြားသူများကတော့တားတက်လုပ်ငန်းလုပ်နေတဲ့နေရာကနေဖြတ်သွားရင်ပင်အနက်မခံနိုင်ကြတော့လေတင်တောင်းတို့လင်မယားကတော့ဘလို့မှလည်းခံသွားရဟန်မပြောက်စားတော့ပိုင်းနဲ့ပတ်သက်ရင်လည်းလင်မယားနှစ်ယောက်စလုံးကအစာကျူးတယ်တင်တောင်းဆိုရင်မကြက်တကြက်အသားတွေကိုအရက်နဲ့မြည်နေတတ်တယ်လို့ရင်ရွှေကလည်းမြည်ရင်းနဲ့နှိုက်စားနေတတ်တာလေဖုံဆုံးမြေအစာပထမကတော့တရေချုပ်တယ်လို့နာမည်ကြီးတဲ့နေရာညာကြီးညတာဆိုရင်တော့တယောက်ထဲဖြတ်သွားဝင်သူကလည်းမရှိတဲ့နေရာပါအထိုးနေရာမှာတားတက်လုပ်ငန်းလုပ်ပြီးဆိုပါကလည်းပရလောကသားတွေနဲ့ကျင်းတီပေါက်တွေ့ရမှာသိကြတယ်။တင်သောတို့လေမယားတပတ်ခန့်အထိတားတက်ခြင်းအလုပ်လုပ်နေတော့လေအနှောက်ရှက်ကလည်းမကြုံပါဘူးလေ။ပထမဆုံးနွားတက်တဲ့နေ့မှာအနှောက်ရှက်စကြုံတာ။ထိုနေ့ကတော့ပထမဦးဆုံးနွားတကောင်အမဲပေါ်တဲ့နေ့မလို့ညနှစ်နာရီခန့်မှာတော့တင်သောကတော့နွားကိုနဖားကျူးကနေဆွဲပြီးတက်မဲ့နေရာကိုဆွဲခေါ်သွားတယ်။ဇနီးဖြစ်သူကလည်းမီးတို့ကလေးကင်ပြီးတော့ရှေ့ကသွားနေရပုံ။နွားကလည်းအချိန်ပေးပြီးအမဲဖြတ်မှမလို့စောပြီးတော့တက်ဖြတ်ရန်လှုပ်ကြ။နွားကလည်းသူ့ကိုတတ်တော့မှတိနေတာမဟုတ်လို့ခြေစုံကန်ပြီးရက်နေတော့လေနှစ်ဖားကျိုးဆွဲတာမဟုတ်လို့နာကျင်နာကြောင့်လေနှာတရှူးရှူးမှုတ်ပြီးတော့လိုက်ပါလာခဲ့ပါတယ်တင်သောကတော့နွားတက်ချင်းအတွက်လေလက်ရင်သူမဟုတ်လို့ဂျိုးအလဲနေရာကိုတော့ပစိန်နဲ့သုံးလေးချက်ထုတ်ပြီးတက်ဖြတ်လိုက်တယ်မြင်းနေအောင်တွေးထားတဲ့ဓမာကြီးနဲ့လေနွားကိုအမဲဖြတ်နေတဲ့အချိန်ဇနီးဖြစ်သူမရင်ရွှေကလည်းမိတို့ကန်ပြီးတော့အလင်းပြပေးထားရလေကိုရင်းတော့ဟိုမှာဘာကောင်းကြီးလဲမသိဘူးနွားရဲ့ခြေထောက်ကိုလာဆွဲနေပုံစုံမြင်ရနေထွက်လာတဲ့ကြောက်မက်ဖွဲ့ရုပ်သွင်းနဲ့မဲနဲ့အကောင်ကြီးတကောင်တင်တောင်းအကြမ်းတဲ့ခုတ်ထားတဲ့နွားရဲ့နောက်ခြေတစ်ချောင်းကိုလာဆွဲတာကိုရင်ရွှေရလည်းမြင်ပြီးတော့တင်တောင်းကိုပြောလိုက်ရမှာတော့ခေါင်းကုန်ပြီးအလုပ်လုပ်နေတဲ့တင်တောင်းကိုလှမ်းကြည့်ရမှာနွားချက်တော့ကိုဆွဲနေတဲ့မကောင်းဆိုးဝါးကောင်ကြီးကိုတွေ့လိုက်တယ်။ဟာငါအသားကိုလာလူစားရတဲ့မကောင်းဆိုးဝါးတိကျရောပေါ့ကွာကဲ့ကွာတင်တောင်းကလည်းဒေါသတကြီးနဲ့ကျိန်းမွားပြောဆိုပြီးဓမာကြီးနဲ့လည်းမကောင်းဆိုးဝါးလက်ကိုပြေးခုတ်တာမကောင်းဆိုးဝါးလက်ကိုဓာတိသွားပြီးတော့ဆွဲထားတဲ့နွားချက်တော့ကိုလှုပ်ပြီးတော့အတန်နဲ့ကြီးနဲ့អော်ပြီးတော့လေတင်တောင်းကလည်းဓာတ်နဲ့လိုက်ပြီးတော့ခုတ်ရမှာတော့ဖုံးဆိုးတော်တွင်ဝင်ပြေးသွားတာเอ๊ะနောက်တစ်ခါဆိုရင်လက်ကိုမခုတ်ဘူးလေမင်းကိုခုတ်လို့တရေဘွားကပါကျွတ်သွားမယ်တတိရှိရင်နောက်တစ်ခါလာခဲ့ကြဟုတ်ပါအငက်ပြက်ကောင်းနေနောက်တစ်ခါလာရင်လေမင်းသာပြက်အောင်ခုတ်ပြက်လိုက်ကိုတင်သောညာတင်သောတို့လင်မင်းကလည်းထုံများအထိဇရိုက်ကျိုင်းနဲ့လင်မင်းတရေသစေးကိုလင်းသာမကြောက်တီမဟုတ်ဇနီးဖြစ်သောရင်ရွှေရလည်းအကြောက်လန့်မရှိသူဖြစ်ပါတယ်နောက်ရက်များမှာတော့တင်သောရဲ့ဓာချက်နဲ့လေမင်းပြက်မှာစိုးလို့လာကြောက်လို့လာတော့မစိုးနိုင်ဘူးလေဘယ်မကောင်းစိုးရမှလည်းရောက်မလာကြဘူးရင်ရွှေနဲ့ပတ်သက်ပြီးတော့ပြောစရာနောက်တစ်ချက်ကလည်းရှိသေးတယ်ရင်ရွှေထံကိုအသားအကျွေးဝယ်ယူကြတော့လေဘသူမှလည်းအကျွေးမပေးပဲမထားဝင်ကြဘူးမထားဝင်တဲ့အကြောင်းအလဲတစ်ခုရှိတယ်လေအဲတခါရွာထဲကမိမတယောက်ကရင်ရွှေထံအသားအကျွေးယူပြီးတော့ညနေအသားပုတ်လာကောက်ရင်ပြောတယ်ညနေဆောင်တော့ရင်ရွှေကအသားပုတ်သွားတောက်တဲ့အခါမှာမရှိသေးရေမပေးနိုင်ကြအောင်စကားပြောလာတာပေါ့ထိုမိမကလည်းရွာထဲမှာခက်ဆော့ဆော့နဲ့နှုတ်သီးကောင်းရှာပါမိမတယောက်ရင်ရွှေနဲ့ထိုမိမနဲ့လည်းခွန်ကြီးခွန်ငယ်နဲ့စကားများကြတာပေါ့ရင်နေတော့မိသားစုတွေစားထားသမျှအသားအပင်းဖြစ်ပါစေရင်ရွှေကလည်းညီကြီးကိုဖနှောင်းနဲ့ပေါင်းတရွေးထွေးပြီးတော့ကျိန်ဆဲပြီးထွက်သွားတာတိုက်ဆိုင်လာလားတကယ်လားတော့မစိုးနိုင်ဘူးညရောက်တဲ့ခါမှာထုံမိသားစုတစ်ခုလုံးတိန်လုံးကလည်းဗိုက်အောင်ပြီးတော့လူးလိမ့်နေကြတာစေးတိုက်ရွေးလည်းမပြောက်မခံမရက်နိုင်အောင်အော်ဟစ်နေကြတဲ့အတွက်လူကြီးများကလည်းစဉ်းစားရကြက်ကုန်တယ်နောက်ဆုံးမှာတော့ရင်ရွှေနဲ့ပြဿနာတက်ခဲ့တာကိုသိပြီးတော့အိမ်ကြီးချင်းများကလည်းရင်ရွှေနဲ့ထုံမိမှာပြဿနာတက်ပြီးရင်ရွှေကျိန်သွားတဲ့အကြောင်းပြောလာရွာလူကြီးများကလည်းတယောက်တည်းမဟုတ်ဖဲတိန်လုံးဗိုက်အောင်နေတဲ့အတွက်ရင်ရွှေပြူစားထားတာဟုတ်လို့ဟုတ်ညာဝတ်သားဖို့ပေးပြီးတော့ပြေရာပြေချောင်းသွားပြောကြရွာလူကြီးများဖုံဆိုးကုန်းကနေရွာကိုပင်မရောက်သေးဘူးဗိုက်အောင်ပြီးတော့တဝောဝောထိုးအန်နေကြတဲ့မိသားစုကလည်းထိုးအန်နေကြတာပေါ့ရွာသားများကလည်းထိုးမိသားစုအန်လိုက်တဲ့အန်ဘက်တွေကိုကြည့်ပြီးတော့မျက်စုံပြူးမျက်စံပြူးနဲ့အန်အောကုန်ကြအန်ဘက်များကလည်းအသားစားအပုတ်အသူသပင်ချီထွေးတွေဖြစ်နေကြတယ်ထိုးချင်းကစပြီးတော့ရင်ရွှေကတော့စုံမတရအဖြစ်လဲတေဘာလုံးကကြောက်လန့်ပြီးဘသူမှလည်းအကျွေးမပေးပဲမနေရဲကြောက်
ရင်ရွှေနဲ့ပြဿနာဖြစ်မဲ့အရေးကနေဝေးဝေးရှောင်ကြတာအခုဇော်မိုးကလည်းထိုကဲ့သို့ကြောက်စရာလင်မယားနဲ့ထိတ်တိုက်ဆုံးသွားပြီဖြစ်တယ်ဇော်မိုးအနေနဲ့သူ့စီးပွားရေးအတွက်အတွက်ချေကြိုက်မဲ့အရေးအမည်သည့်အတားအဆီးကိုမဆိုရင်ဆိုင်ရင်လည်းတွေးထားတာလေအဲ့ဒါကြောင့်လည်းကြေးရွာလူကြီးများကိုတွားရောက်စီးယုံတယ်စဘာဆက်စီဆက်တည်ရင်ရွာစဘာနှမ်းမြေပဲများကိုတခြားနေရာမှာတွားရောက်စရာမလိုပဲသူ့ဝယ်မိဖြစ်ကြောင်းဆက်ယုံပါလေအလုသမားများကိုရွာသားများကိုအလုပေးခိုင်းမိဖြစ်ရမှာတော့ရွာသားများကလည်းအလုရမိဖြစ်ကြောင်းဇော်မိုးပြောစကားများလည်းသဘာဝကျတဲ့အပြင်တရွာလုံးအဆင်ပြေမဲ့အရေးမလို့ရွာလူကြီးများကလည်းတင်တောင်းအင်ကိုတွားရတော့တယ်လေတင်တောင်းတို့လင်မယားအိမ်ရောက်တဲ့အခါမှာတော့ဓာသွေးကြောက်ပေါ်မှာသူ့တမကြီးတင်ပြီးသွေးနေတယ်တင်တောင်းကိုတွေးလိုက်ဟာမလာစဘူးအလာထူးလို့ကျုပ်အိမ်ကိုရွာလူကြီးတွေရောက်လာကြပါလားအကျုပ်ဘာအမှားမှလုပ်မထားဘူးနော်ဩတော်ပြောပါဦးကျုပ်ကပဲအပြစ်လုပ်ထားတယ်လို့နဲ့ကျုပ်လည်းဘာအပြစ်မှမလုပ်ထားပါဘူးတော်လင်ယောက်ျားရွာလူကြီးရှေ့မှာဓာကင်ရက်ပြီးတော့မခိုးမခန့်ပြောနေချိန်နောက်ဘေးမှာထမင်းချက်နေပုံရတဲ့ရင်ရွှေရလဲရောင်းမကြီးကင်ပြီးတော့အိမ်ရှိကိုထွက်လာရင်ပြောလိုက်ပါအပြစ်လုပ်ထားလို့လာတာမဟုတ်ပါဘူးကွာမင်းတို့ပြောစရာရှိတော့ရောက်လာတာအကိစ္စကတော့မင်းတို့အခုနေတဲ့နေရာတို့ရွာအပိုင်မြေဒီတော့မင်းတို့ဒီနေရာကနေဖယ်ခိုင်းကျင်တယ်ဘာဟာကျိုးတော်ဒီမှာနေလာတာ3နှစ်3မိုးမကတော့ဘာလို့ဖယ်ပေးရမှာလဲမဖယ်နိုင်ဘူးဗျရှင်တို့မတရားတာကြီးမပြောကြနဲ့လीဒီနေရာကဘသူမှအပိုင်မဟုတ်ဘူးဆိုတာကျုပ်တို့သိတယ်မတရားလာမလုပ်နိုင်တော့အင်းရင်ရွှေတို့ကလည်းအသက်ချင်းလဲဖို့ဝင်မလဲဘူးမင်းတို့လင်မယားနေရာကိုထိုက်တင်တဲ့ငွေကြေးတချို့နဲ့တခြားနေရာတစ်ခုမှနေဖို့အတွက်စီစဉ်ပေးပါမယ်အာတခြားနေရာလည်းမနေနိုင်ပါဘူးဗျဒါကျုပ်တို့အပိုင်မြေကျုပ်တို့နောက်ထပ်ဘာစကားမှလာမပြောကြနဲ့။အဲကျုပ်စိတ်တို့လာရင်မလွယ်ဘူးနော်။ကျုပ်ချန်နေရနေအခုထွက်သွား။တင်တောင်းတယောက်ကလည်းဓမ္မကြီးတရားရန်နဲ့ပြောဆိုချိန်မောင်းနေတာကြောင့်ရော်လူကြီးများနဲ့ဇော်မိုးကလည်းတင်တောင်းချန်နေရနေသူ့တက်ကအလင်းအမြန်ထွက်လာခဲ့ကြပါလေ။မောင်ဇော်မိုးရဲ့လက်လျှော့လိုက်ပါတော့။တခြားနေရာတစ်ခုရွေးစမ်းပါ။ဥရုအစဉ်ပြေအောင်လုပ်ပေးပါ။ဟာဒီလူတွေကဘလို့လူများလဲဗျ။ကြေးရွာလူကြီးတွေကိုတောင်းမလီမစားနဲ့ဗျ။နောက်ပြီးတော့ရွာကန်သားလည်းမဟုတ်။ညီနေရာကိုလုပြီးတော့လူမိုက်လာလုပ်နေတာ။ဒီလိုကောင်းစားမျိုးနဲ့ဘသူကဖက်ပြန်ခြင်းမှလဲဇော်မိုးရာ။ဘေးကနေလွင့်လာမှမသိတဲ့ရေမျောကန်းတင်လင်မယားလေရွာလူကြီးများကလည်းတခြားနေရာရွေးချယ်ခိုင်းတော့လေဇော်မိုးကတော့လက်မလျှော့ဖုံစိုးမြေကိုမရအရယူမယ်လို့စိတ်ပိုင်းဖြတ်ထားပါလေထန်းနေပင်ရွာလူကြီးများနဲ့ပြဿနာဖြစ်ပြီးတက်လာလောက်အထိလဲတင်တောင်းတို့လင်မယားအသားလာမရောင်းသလိုရွာကိုလည်းမဝင်ကြဘူးအသားများတခြားရွာကိုတွားရောင်းသလိုအရက်နဲ့အိမ်သုံးဆောင်ပစ္စည်းများကိုလည်းတစ်ဖက်ရွာကနေဝယ်လာတတ်တယ်ထန်းနေပင်ရွာသားများအတွက်လည်းမနက်ပိုင်းအချိန်ထူးဆန်းတဲ့သတင်းတပုတ်ကတော့တရွာလုံးပါးစပ်ဖြားမှာရေပန်းစားနေပါလေတင်တောင်းတယောက်တဖက်ရွာကိုသွားတဲ့နေရာမှာဓားဒဏ်ရာများနဲ့တေဆုံးနေခြင်းကြောင့်ဖြစ်တယ်။ညကလေးအပင်တေဆုံးဟန်ရှိပြီးတော့ခန္ဓာကိုယ်အနှက်ဒဏ်ရာပလက်ပွားနဲ့လည်းရရက်ဆက်ဆက်အသက်ခံထားရခြင်းဖြစ်ပါတယ်။ရင်ရွှေတယောက်ကလည်းသူ့ယောက်ျားအလောင်းကိုဖက်ငိုပြီးတော့သူ့ယောက်ျားကိုတတ်သွားတဲ့သူများကိုကျိန်စာတိုက်နေတာ။ရွာသားများကလည်းထိုလင်များကိုကြည့်မရတဲ့အတွက်တင်တောင်းတည်တဲ့ကိစ္စဘသူမှလည်းဝန်နေခြင်းမရှိ၊ကြွေရာမှာတော့အာရဝန်သာပြောကြသေးရလိမ့်။တကြီးခေါ်၍လည်းမတက်တာပဲနဲ့မြေချင်းတူးပေးရသူတယောက်နှစ်ယောက်ကလွဲပြီးတော့တင်တောင်းအတုပကလည်း၆ကတ်တိတ်ဆိတ်စွာနဲ့ပြီးဆုံးသွားတာ။ရင်ရွှေတယောက်ကတော့ယောက်ျားရဲ့မြေစာပုံကိုဖတ်ငိုလိုက်သူ့ယောက်ျားကိုတတ်သွားတဲ့သူကိုချိန်ဆဲလိုက်နေပေါ့တင်တောင်းသိပြီးသုံးရက်အကြာမှာတော့ရင်ရွှေကတော့ဖုံစိုးတော့ကိုပြောင်းရွှေ့ပြီးတော့တင်ငိုင်းကုန်းနဲ့မနီမဝေးမှာတဲထုတ်ပြီးနေတာသူ့ယောက်ျားမရှိတဲ့ဖုံစိုးမြေမှာလည်းမနီလူသောကြောင့်ဖြစ်ဟန်တူတာကြောင့်ရွာသားများကလည်းပြောကြတယ်လေတင်တောင်းကိုဘသူတတ်သွားသည်ဆိုခြင်းကိုလည်းအထုတလည်းစုံစမ်းမှုမပြုဘဲထားလိုက်ကြတယ်ဖုံစိုးမြေကနေတင်တောင်းတို့လင်မယားထွက်သွားခြင်းကလည်းဇော်မုတ်အတွက်ဝမ်းသာစရာဖြစ်သွားတာဖုံစိုးမြေကိုရွာလူငှားနဲ့လည်းရှင်းလင်းလိုက်တယ်လေတင်တောင်းတို့အိမ်ကိုလည်းမီးရှို့လိုက်တင်တောင်းတို့အိမ်ကိုမိရှို့နေတဲ့နေရာလေရင်ရွှေတယောက်ကတော့အဝေးကနေစိမ့်စိမ့်ဒါကြည့်တို့ရမှာတော့ဘာစကားမှမပြောဘဲနဲ့လှည့်ပြန်သွားချင်းကြောင့်လေရွာသားများကလည်းအံ့ဩသွားကြတာပေါ့အရင်ကဆိုရင်ဆဲဆူကျိမ်းမောင်းနေတဲ့ရင်ရွှေတယောက်ခင်မွန်းချစ်လင်ဆုံးပါသွားခြင်းအတွက်လည်းအာကိုမရှိ၍စိတ်တက်ကြသွားတယ်လို့လေအားလုံးကခပ်ပေါက်ပေါက်တွေးလိုက်ကြဟိုရခင်ကတော့ခြုံရယ်ပိတ်ပေါင်းများနဲ့လူသူအယောက်ပေါက်နေတဲ့ဖုံစိုးမြေကလေတလကြော်တွင်းမှာဆန်ဆက်စီဆက်အလုသမားတန်းရားတွေပေါ်ထွန်းလာခဲ့ပါတယ်နေပါမှာတော့ဆက်တန်များနဲ့စူညံပြီးအလုသမားများကလည်းကိုစီတာဝန်များနဲ့လှုပ်ရှားနေကြဇော်မိုးတယောက်ကတော့သူ့လုပ်ငန်းခွင်ကိုကြည့်ပြီးတော့ကျင်းနဲ့စွာပြုံးနေတာလေ။ရာသီကလည်းစဘာပေါ်တဲ့ရာသီမဟုတ်လို့ထန်းနှပင်ရွာသားတာမကအဲရွာနီးချုပ်ဆက်ကစဘာမှန်သမျှကိုဒိုင်းခံဝဲနေရ။စဘာလာရောက်တဲ့လဲများကလည်းမပြတ်တမ်းရှိတယ်လေ။အဆအဆရရအားလုံးအစဉ်ပြေနေပြီလို့ဇော်မိုးတွတ်ထားပြီးတော့မထင်မှတ်ထားတဲ့ကြောက်လန့်စရာပြဿနာစုံကြီးတစ်ခုပေါ်လာခဲ့။ဆက်ရုံမှာတော့ညာပိုင်းကင်းဆောင်ရံအတွက်လည်းအလုသမားနှစ်ယောက်ကိုအလက်ကျအမြဲတမ်းထားပါတယ်။တခြားသူများအိတ်တော့လေကင်းသမားနှစ်ယောက်ကတော့အိတ်ခွင့်မရှိ။ဆက်ရုံတွင်မှာပျောက်စရာရှာစရာလည်းများလာကြောင်းလဲစောင့်ကြပ်နေရတာ။ကင်းတော်မင်းကြောက်သူများကလည်းနောက်နေ့လှုပ်ဆင်းစရာမလိုပဲတဏီကုံအိတ်ခွင်ရှိတယ်လေ။ကြောက်လန့်စရာဖြစ်ဆိုးနဲ့ကြုံရတဲ့ညာကင်းတော်ဝင်ကြောက်သူကတော့မောင်ထွေးနဲ့ဝင်းစော်ဖြစ်တယ်။အလုံးအိတ်တဲ့ချိန်သူတို့နှစ်ယောက်ကလည်းလက်နေတမ်းပြီးတဝင်းဝင်းနဲ့ဆက်ယုံလှဲ့ပတ်နေကြတာ။မောင်ထွေးရတညာလုံးမအိဖဲနဲ့ဒီလိုကြီးနေရတာပြင်းစရာကြီး။ဟာပြင်းရင်လည်းစောင့်ရမှာပဲကွ။ဆက်ယုံထဲမှာပျောက်စရာတွေကအများကြီး။တခုခုသာပျောက်သွားရင်ငါတို့ရောနိုင်မှာမဟုတ်ဘူးဝင်းစော်ကြီး။အော်ငှက်အိတ်တန်းလေးပါလေတော့ပြည့်အောင်ကွ။ပြီးရင်ငှက်သားနဲ့ထမင်းချက်စားမယ်။အော်ရအောင်ဆက်ယုံကိုထားပြီးတော့အဝေးကြီးသွားလို့မရဘူးဝင်းစော်ရဲ့အာတိတ်မဝေးပါဘူးကွဟိုနားအပင်မှာညက်နေရ
จูนักกองไอ้ดังเวนตัวละด้วยเลยเมียมีทูบีกว่างาบีมอ๋อแต่เราดองเบี้ยวเมียละตัวกว่าเวนโซ่เย่สวยก็มุ่งจังเลยมองทวีเดียวง่ายดังปีนี้ไล่เข้าไปใส่ยองเนี่ยเนี่ยเงาตาเล่นเนี่ยองเนี่ยเป็นหมูมีทูจีโร่จูนักกองไอ้นี่ละด้วยเลยมองทวีอะไรจูเด็ดเด้อมีทูทายมาเราเวนโซ่อะไรจูเย่สาอินเดียวเชียงเว็บปีเข้าไปเลย เวนซ์เอาไปเช็คกันเลยจู่ที่บีโร่เบี้ยวจ้าแล้วแต่จ้ามองทุยอะไรน่าจะใจมีผู้หญิงจีไรโด้แต่กองเนี่ยจังเกเรจู่อะไรตอนจีมีเอาจีสี่เนี่ยมาโร่เวนซ์เอาอะไรน่าจะเข้าเล่นเมียสับเปล่าเลยจังนี่เดจู่เลยที่มีผู้เจ้าแล้วมาโร่น่ากองตาเลยเบี้ยวตัวละปุ๊บเอาไปเอามาเบี้ยวจังนี่เดจู่มีเอาเกาหลีด้วยเอาไปเอาสิวมองทุยอะไรโหดีไรจี้ยามาเนี่ยแหละเด็กมีเงินจังเลยนี่เอาตาเป็นสักห้องตาพี่ตัวละปุ๊บตัวนี้เนี่ยเดียร์เรา
ြင်းကိုပြုတ်ကြမလားထင်ရတယ်။နှကောင်းတွေကမှလည်းအပေါက်နှစ်ပေါက်ကိုတွေးရတယ်။နှကောင်းသားများမရှိဘဲနဲ့နှကန်းသားတွေမရှိဘဲနဲ့အကျဲသားပုံနေတဲ့သွားများကလည်းငမန်းသွားလိုလိုခြုံထက်စွာရှိနေတာ။ထိုကြောင့်မဖွဲရအကောင်ကြီးကလည်းစောင့်ကြောက်ထိုင်ခေါင်းငုံပြီးတော့ဂျိုးငှက်တကောင်ကိုတော့ကြိုက်ဖြက်စားတော့နေတာ။မိအောင်ကြောင့်လည်းပြန်ကြည့်လာတာမှရုပ်ကိုသေချာမြင်ရပြီ။နှစ်ယောက်သားလည်းခဏများကြောက်လန့်စိတ်နဲ့ကြောက်ငိတ်ကြည့်နေတာပေါ့။ကြောက်လန့်စရာအကောင်ကြီးကလည်းသူနဲ့အနီးဆုံးမှရှိတယ်။မောင်ထွေးထံကိုလှော်ကနေခုံဝင်လာ။ဟာဝင်းစိုးကြီးအကူအောင်ကွာကူပေါင်းကျောင်းလာဘွယ်အကောင်ကြီးကအချိန်နဲ့ခုံဝင်လာမှုကြောင့်လေအမှတ်တမှတ်နေမိတဲ့မောင်ထွေးကတော့အနောက်ကိုပြစ်လဲသွားနောက်စီးနဲ့မြေကြီးနဲ့ထိပြီးတော့မူးဝေနေပြီမောင်ထွေးပြန်ထမလာခင်မှာလေဘင်းကိုကြိုက်ဆွဲလိုက်ရမှာတော့လေဘင်းအသားများကလေကျောက်စီရအကောင်ကြီးရဲ့ဗစက်အတွင်းနဲ့ပါသွားတာပေါ့ပြီးတော့လေသွေးများကလေငေါက်ခနဲ့ပန်းထွက်လာတာမောင်ထွေးရဲ့အကူအညီတောင်းတဲ့နာကျင်စွာအော်ဟစ်တံကိုဝင်းစော်ကြားနေရတော့လေငကူကပင်တရေကြောက်တဲ့သူမလို့တငယ်ချင်းကိုကူညီရမတွေ့ပဲဆန်ဆက်ရှိရဖို့တော့ခြေကုံတုတ်ပြီးပြေးလာပါတယ်ကြောက်လန့်စရာအကောင်ကြီးကလည်းတိမ့်ငှက်လက်သေးလိုလက်သေးများနဲ့မောင်ထွေးရဲ့ဘိုက်ကိုကုတ်ဆွဲပြီးခွဲနေတာ။သွေးတံတရေရဲနဲ့ဘိုက်ပွင့်သွားတဲ့အချိန်ဘိုက်တွင်းလေးကိုလက်နိုင်ပြီးတော့အသေးကိုအကုန်ဆွဲဖြုတ်ပြီးတော့လေလက်ပြန်နှုတ်ချိန်မှာတော့တဆက်ဆက်တုံနေတဲ့မောင်ထွေးရဲ့အသေးကပါလာပါတယ်။မောင်ထွေးကတော့အစပထမနာကျင်ပြီးတော့အတန်ပြုတ်ရုံးကန်နေတော့လေ။နောက်ပိုင်းမှာအတန်တိုးသွားတယ်လေ။အသေးဖြုတ်ခံရခြင်းကလည်းကိုယ်ခန္ဓာတဆက်ဆက်တုံပြီးတော့ငြိမ်ကျသွားတာ။ကြောက်လန့်စရာအကောင်ကြီးကလည်းတဆက်ဆက်တုံနေတဲ့မောင်ထွေးရဲ့အသေးကိုငြိမ်ရရှက်ရည်နဲ့ကုတ်ဖက်ဆားလိုက်ပြီးတော့လေကြံနေတဲ့ဦးများကိုလည်းဆွဲထုတ်ပြီးတော့စားနေရတယ်။ဝင်းစော်တယောက်ကလည်းကြောက်လန့်မှုကြောင့်အတံပင်မထွက်နိုင်ပဲသူ့နေရာဆက်ဝင်းအတွင်းကိုပြေးလာတာပေါ့။ဆန်ဆက်အတွင်းကလည်းမိတွေကထိန်လင်းနေတာ။ငှက်ပြစ်တဲ့နေရာနဲ့စက်ခန်းနဲ့လည်းမဝေးတာကြောင့်မို့လို့မောင်ထွေးကတော့နာကျင်စွာအော်တန်ကြောင့်အိတ်ဆက်သူတို့ချို့ကလည်းနိုးလာပြီးဝင်းနေကိုပစိုးမနိုင်ပေါ်ဝါမနိုင်နဲ့ပြေးလာတယ်ဝင်းစော်ကိုတွေးလိုက်တယ်။အဝင်းစော်ဘာပြေးလာလဲကွာမောင်ထွေးရောမတွေးပါလား။ဝင်းစော်ကလည်းကြောက်လန့်နေတာကြောင့်အတံကြာစကားမပြောနိုင်ပဲမောင်ထွေးကိုတော့ကြောက်စရာအကောင်ကြီးကြိုက်သွားတဲ့အကြောင်းကိုလည်းအချိန်ကြာမှပဲပြောပြပါတယ်။ဝင်းစော်ရဲ့စကားအဆုံးမှာအားလုံးကလည်းလှုပ်လှုပ်ရွရွစူပူစွာနဲ့ဒေါက်တာလက်နက်များကိုဆွဲမောင်ထွေးရှိရာကိုလာခဲ့ပါတယ်။မောင်ထွေးကတော့သွေးရည်အတွင်းမှာမချိမဆက်နဲ့အသက်ပြောက်လျက်ရှိနေတာ။ဦးအသေးများကိုဖောက်စားခံရတာကိုလည်းမြင်လိုက်ရတော့အားလုံးကထိတ်လန့်သွားတာပေါ့။မောင်ထွေးကိုတက်ဖြတ်သွားတဲ့အကောင်ကိုတော့မတွေ့ရတော့ဘူး။ဝင်းစော်မောင်ထွေးကိုဘာကောင်ကြိုက်သွားလဲကွာ။မင်းအမြင်မှားပြီးတော့မကောင်းဆိုးရလို့မြင်လာတာ။ဟာအမြင်မှားတာမဟုတ်ဘူးဗျ။တကယ်ကိုကြောက်စရာကြီးဗျာ။အကောင်ကြီးတကောင်ကကြိုက်သွားတာ။ကျုပ်မျက်လုံးနဲ့တက်အမြင်ခဲ့တာပါ။ဟာမကောင်းဆိုးရတက်တယ်လို့တော့မဖြစ်နိုင်ပါဘူးကွာ။ပုံစံကြည့်ရတာမင်းတို့တောမောက်တလို့ဖြစ်ပြီးတော့အသားစာတရိတ်ဆန်တကောင်ကိုကြောက်စရာအကောင်တကောင်လို့မြင်တာဖြစ်လိမ့်။ဟာကြောက်မလိမ့်ပါဘူးဗျာ။မောင်ထွေးကိုတက်သွားတာတောတက်တော့မဟုတ်ဘူးဗျာ။မကောင်းဆိုးပါ။တခြားသူများကလည်းမောင်ထွေးကိုတက်သွားတာအသားစာတက်တော့တကောင်ရဲ့လက်ချက်လို့ထင်နေကြတာပေါ့။တို့ရမှာတော့ဝင်းစော်ကလည်းကြောက်စရာမကောင်းဆိုးပါလို့ပဲအခိုင်အမာပြောနေတာ။ကဲကဲကဲညင်းမနေကြနဲ့တော့အရွာလူကြီးကိုတော့ခေါ်ပြီးလှုပ်စရာရှိတာဆက်လုပ်ရမယ်။ဇော်မိုးကိုလည်းလှန့်အကြောင်းကြားရအောင်မယ်။အလုံသမားကောင်းဆောင်တာတီးကလည်းအစီအစဉ်ပြောလာခြင်းပဲဖြစ်ပါလေ။ဇော်မိုးကလည်းထန်းနှက်ပင်နဲ့မဲစလီကုန်းကိုတော့ကုကြည်တန်းကြီးနဲ့တွာလာနေပြီးတော့ဆန်ဆက်စီဆက်ကိစ္စအဝဝကိုအလौသမားကောင်းဆောင်တာတီးကိုလွှဲအပ်ထားတာတာတီးကလည်းမေသူရဲ့အကိုရင်းဖြစ်ရမှာတော့ယုံကြည်အားကိုးရသူတယောက်လည်းဖြစ်တယ်တော်လူကြီးများကိုတွားခေါ်ပြီးရောက်လာကြည့်မှာတော့မောင်ထွေးဘလို့သေးတဲ့အကြောင်းမေးမြန်းရမှာတော့ဝင်းစော်ကလည်းသူမြင်ခဲ့တာကိုပြောပြတယ်တို့ရမှာရောလူကြီးများကလည်းဝင်းစော်ရဲ့ပြောစကားကိုယုံကြည်မရှိမောင်ထွေးကိုလည်းအသားစားတတ်တော်ဝါတကောင်တက်ဖြတ်တော့တယ်လို့ပဲထင်ကြတာပေါ့ဝင်းစော်တောမှောက်ပြီးတော့အမြင်အာယုံမှားခြင်းလို့တော့တတ်မှတ်လိုက်ကြတယ်မောင်ထွေးရဲ့လောင်းကတော့ရုပ်ပြက်ဆင်းပြက်ဖြစ်နေတာမို့လို့ဆက်ထားရင်မဖြစ်တော့တာကြောင့်လေညာရင်းချင်းတကြွရင်တင်းញမ်းကိုယူလာခဲ့ပါတယ်။တင်းញမ်းကောင်အဝင်မှာတော့ရင်ရွှေနေတဲ့တဲဘေးကနေဖြတ်လျှောက်တဲ့အခါမှာရင်ရွှေကလည်းစင်မီးကွက်ကြီးကန်ပြီးတော့အာရကျင်တဲ့ဟန်နဲ့ပြုံးလိုက်တာကိုတွေ့ရပါတယ်။မောင်ထွေးရဲ့လောင်းကတော့အစိမ့်တိအလောင်းမို့လို့မြင်းမမြုပ်ဖဲနဲ့မိတကြွရင်ရွာလူကြီးရပြောတာကြောင့်လေလိုက်ပါလာသူများကတော့တင်းញမ်းအတွင်းကနေထင်းကြောင်များကိုရှာဖွေနေကြခြင်း။ဟာဟာလုံးကြပါဦးဗျ။အောင်မလေးအလောင်းကြီးကထလာလို့မိသကြုံမဲ့နေရာမှာချထားတဲ့မောင်ထွေးအလောင်းကြီးကလည်းတောင့်တောင့်ရင်ထရရလာရမှာတော့အားလုံးကလည်းအလန့်တကြားနဲ့ရရုပ်တဲတဲဖြစ်တာပေါ့ဗိုက်ကြီးပွင့်ထွက်ပြီးမျက်လုံးသိကြီးနဲ့ရှိပြီးတော့လေဘင်းတစ်ဖက်ကလည်းဘေးကိုစောင့်နေတဲ့မောင်ထွေးရဲ့ပုံစံ
อาตัวเองลาบีท่าเย่ลามูจังเลยอาลงแล้วเนี่ยจะพิจารณาเมาทุยเนี่ยวิ่งเอาปีรัวจ้ะยิ่งมีอาเป็นตัดดีกองดูมาสู้คู่ลูกชินีมีว่ารอยดีเอจงว่าเนี่ยตัวเบียตัวนี้เนี่ยชินีลีเฮ้ยกูนี่ถ้าพูดเวน่ากว่าลูกเบียเลยลูกมาพิจารณาเฮ้ยอันนี้สิเลยด้วยจังสิเลยลูกจีเดียวกันเลยเปลี่ยวเลยไปเลยอ๋อเก๋กว่าเที่ยวเลยเช้าเนี่ยลูกมากองส่งตัดดีอะไรเจ้าเนี่ยเนื้อดูมูลูกเราจะช่างหัวกันไปรอพูดเวนี่เนี่ยเมาทุยสิ
ตาดีเลยเป็นหัวตู้เล่นนั่นเพื่อนเนี่ยไรบ้างตาดีอะไรมองทุยอะไรกูสวยเพียวอย่างจูซาโตเลยมาเอาเมียมุลีอ่ะลุงตามมาได้เล่นนั่นเพื่อจังเลยแต่ชิวเจ็บอีโร่เมียลุงอีเมียบิวเนี่ยไอ้คนนี้ไปยังจีนี่อะไรกว่าตาดีอะตีโร่ไหมวันกูเลยจ้าลีอย่าลืมจีดีเอาก็เลยเอาให้ตาดีไปโร่มาเดี๋ยวชาตุเมียอะไรตาดีอะไรบิดอ่ะพ่อเวียนปุ่นนี่เลยมองทุยวันสวยมองทุยอะไรพ่อเวียนบีอ่ะลุงตามมาเนี่ยจังเลยลูกต้องเลี้ยววันสวยเ
ตัวอีเมียพี่บีโร่สูบบงไล่จ้าบาร์มองที่ยาโร่ชีเลียมีจูดงนี่จีมาอู่กงเป็นยาเย็นบีโร่ไล่ไก่ยันจูดาร์เทียนยาโตอีเมียสูบบงบีเร่ชีมาโร่เทียนยาอู่มีเอเมียชุเทียนยาเอเมียนี่จะเส้นเทียนยาอู่มีสวยลาจีมาโร่มองสวยเดียวเย่ตามียาเล่มีสวยบีโร่เทียนบงอีเอากันนี่จูนี่ยานี่แต่พี่เป็นยังจ้าตัวบีโร่เล่อาลงตะเบียงกูจีชาเลยมีเทียนยาเอาลงหลังจวนปีจ้าเบียทีเสียช่างสองปีมาเล่อาลงอะไรเต็งยังกูเนี่ยนี่เปลี่ยนทัวร์ลากี
ရှိသေးတာမကြခင်မှာဒီထက်ဆိုးတာတွေထက်လာအောင်မယ်ဆိုတာမှတ်ထားကြပါဟောဒီကောင်မကြီးတော့သိချင်နေပြီထင်တယ်နမိတ်မရှိညမမရှိစကားတွေလျှောက်ပြောနေတာမဇက်ပိတ်သွားအောင်လှုပ်ပေးလိုက်မှတော်တော့မယ်ဟောမောင်ထွေးကိုဖုတ်ဝင်အောင်လှုပ်တာဒီမိမရဲ့လက်ချက်ပဲဖြစ်လိမ့်မယ်ဒီကောင်နေတော်တော့သူနဲ့တူဖက်ပြီးပြောမနေနဲ့ကိုလန်းကိုသွားကြရင်ရွှေတယောက်လဲသူ့ရင်ရှိမှရက်ဆောင်နေပြီသဘောကျစွာရီမောင်းရင်ပြောလာတော့စကားကြောင့်လူငယ်များလည်းဒုတ်ဆွဲဓာဆွဲဒေါသဖြစ်ရမှာရွာလူကြီးများဝိုင်းထိန်လိုက်မှာပဲငြိမ်သွားပါလေငါ့ကိုတတ်မလို့တဲ့ငါသိရင်နေတို့တေရွာလုံးကိုတရေဘွားနဲ့လာတတ်မှာနော်လာတတ်ကြစမ်းမှာငါ့ကိုလာတတ်ကြငါယောက်ျားကိုတတ်သွားတဲ့တင်နာကြရွာသားတွေရင်ရွှေကလည်းမကြင်မနဲ့နဲ့ရေရွတ်ပြီးကျိန်းမောင်းတန်တော့ခပ်ဝေးဝေးရောက်နေပြီဖြစ်တယ်ထန်းနှက်ပင်ရွာသားများနောက်ကနေကတ်ပြီးတော့လိုက်ပါလာပါလေနောက်တော့နေ့မနဲ့ရောက်တဲ့အခါမှာတော့ဇော်မိုးနေထိုင်ရာမဲစလီရွာကိုလူလွတ်ပြီးတော့ခေါ်ခန်းရတယ်ဇော်မိုးကလည်းလောက်ကိစ္စများကိုဖြတ်ပြီးတော့အာချင်းမဲလိုက်လာခဲ့ပါတယ်ဖြစ်သည်များအကြောင်းအရာတွေကိုအကြမ်းမြင့်တိထားပြီးဖြစ်တော့လေအသေးစိတ်ပြန်လဲစုံစမ်းမေးမြန်းပြီးတော့မှမောင်ထွေးရဲ့မိသားစုကိုထောက်ပံ့ကြေးငွေတွေပေးအပ်ပြီးစက်ရုံမှာလည်းမောင်ထွေးရက်လက်တဲ့အထိရှိနေပါတယ်ဝင်းစော်ပြောတဲ့မောင်ထွေးကိုကြောက်လန့်စီရမကောင်းဆိုးပါးတကောင်ကြိုက်သွားခြင်းဆိုတာကိုလေကိုယ်စော်မိုးကတော့မယုံကြည်တဲ့အတွက်လဲထန်းနှပ်ပင်ရွာမုတ်ဆိုးများကိုငှားရန်တော်နေပြီးရှာခိုင်းတော့လေအသားစားကြားအပါဝင်မြည်သည့်သားကောင်ကြီးရဲ့ခြေရောင်မှမတွေ့ဆိုပြန်လာခဲ့ကြတယ်ရက်လက်ပြီးတဲ့ချိန်ထိလဲနောက်ထပ်မြည်သည့်အန္တရာယ်မှမတွေ့ရတာကြောင့်မဲစလီရွာကိုပြန်လာခဲ့ပါတယ်မောင်ထွေးတည်ဆုံးပြီးရက်20မြောက်မှာတော့နောက်ထပ်ကြောက်လန့်စရာတစ်ခုလဲပေါ်ပေါက်လာခဲ့ဇော်မိုးရဲ့ဆက်ရုံမှာအလုပ်လုပ်တဲ့လုပ်သမား3ယောက်ညနေပိုင်းစံဆက်စီဆက်သိမ်းပြီးတဲ့ချိန်ရွာကိုသွားပြီးတော့လိုအပ်သည့်များဝယ်ပြီးပြန်လာကြပါတယ်သူတို့ပြန်လာတဲ့ချိန်ကလည်းနေရာလဲမှောင့်နေပြီလေ3ယောက်သားလဲလက်နေတံမီကိုစီနဲ့စကားတပြောပြောနဲ့ပြန်လာခဲ့ကြတာအဟိကောင်ခဏလောက်စောင့်ပါဦးကွာငါအပေါ့သွားခြင်းလို့မင်းကလဲကွာဒါလောက်တောင်တက်တည်နေရတာကိစ္စချင်းပြီးရင်နောက်ကလိုက်ခဲ့ကွာအတော်ကြောက်တဲ့တဲ့ကောင်ကြောက်ရင်လဲအောင့်ထားပြီးစခန်းအထိလိုက်ခဲ့ပါလားအပေါ့သွားလို့တဲ့သူကလဲမောင်ထွေးကိစ္စဖြစ်ပြီးကလေးကကြောက်လန့်စိတ်များဝင်နေတာကြောင့်တငယ်ချင်းနှစ်ယောက်ကိုစောင့်ခိုင်းတော့လေကြံနှစ်ယောက်ကတော့ပို့ပို့တန်တန်သဘောထားပြီးစောင့်နောက်ပြီးတော့တမင်တကာလည်းမစောင့်ကြဘူးလေအပေါ့အလွန်သွားလို့နေတာကြောင့်လေထိုးသူကတော့လမ်းဘေးမှာတင်ကိစ္စဖြေရှင်းလိုက်ခလန်းလန်းရောက်တော့ပြီးဖြစ်တဲ့တငယ်ချင်းနှစ်ယောက်နောက်ကနေလိုက်ဟန်ပြင်လိုက်စင်ပါတော့လမ်းဘေးကခြုံဖို့တစ်ခုကလည်းလှုပ်ရမ်းသွားခြင်းကြောင့်လေလက်နေတံမီနဲ့ကြီးလိုက်ပါတယ်အောင်မလေးဗျာအာကြောက်လန့်စရာအကောင်ကြီးဒီကောင်ကိုတွေးလိုက်ရတာကြောင့်လေအလန့်တကြအော်ဟစ်လိုက်ကြောက်လန့်စရာအကောင်ကြီးကလည်းထိုးလူရဲ့အော်တန်မဆုံးလူဘုံကိုလွားကနေခုံအုပ်လိုက်ပါတယ်ဟာဟိယဟုတ်ကောင်ဘာဖြစ်တော့လဲမသိဘူးကွာအမြန်သွားကြည့်အောင်အော်မလေးမျိုးကိကြောက်ပါဦးမျိုးကိကြောက်ပါဦးသူတို့တွေ့လိုက်ရတဲ့မြင်ကွင်းကတော့သွေးအိမ်ထဲမှာအသက်ငင်းနေတဲ့သူတို့တငယ်ချင်းကိုဘိုက်ကိုဆွဲဖောက်ပြီးတော့ဥမြားကိုဆွဲနှုတ်ပြီးစားတော့နေတဲ့ကြောက်လန့်ပွဲအသွင်ရှိတဲ့မကောင်းဆိုးဝါးကြီးတကောင်ကိုလက်နဲ့တမ်းမိမိအောင်အောက်မှာမြင်လိုက်ရတာကြောင့်လေထိတ်လန့်အံ့ဩပြီးခဏမြကြောင်ကြီးကြည့်နေကြပါလေဥအခွေကြီးကိုလည်းသွေးတန်တရေရဲနဲ့ကြိုက်ဖြက်စားရင်နဲ့သူတို့လှမ်းကြည့်လာတာကြောင့်စက်ယုံဘက်ကတော့ဖနှောက်နဲ့တင်ပါတသားတည်းကြောက်အောင်လေအော်ဟစ်ပြီးတော့ပြေးကြပါလေဇော်မိုးကလည်းသူ့ရဲ့ပြောပြတဲ့ဇာလန်းကိုထိုးနေရမှာပဲအဆုံးတက်လိုက်အဖြစ်ကတော့အဲ့ဒါပဲကိုဖို့တည်ဒီကြောက်စရာအကောင်ကြီးကြောင့်လဲကျွန်တော်အလုပ်သမားတွေညဘက်ဆိုရင်အပြင်မထွက်ရဲကြဘူးအဲသွေးလန့်ပြီးတော့လဲကုန်ပစ္စည်းလာဖို့သူတွေကလဲခရီးဝေးသမားတွေညနေဆောင်ချိန်မှာလဲမလာဝင်မပြန်ဝင်တော့ဘူးကြာလာရင်တော့ကျွန်တော်စီးပွားရေးထိခိုက်လာတော့မှာအခုတောင်မှလုပ်ငန်းကလည်းမကောင်းတော့လို့ဒီကဥတင်မောင်နဲ့တိုင်ပင်ကြည့်တော့ရောဂါမုတ်ဆိုးတွေဖမ်းဖို့မဆန်းဆောင်နိုင်တဲ့ကိစ္စကိုဖြေရှင်းနိုင်လောက်တဲ့မုတ်ဆိုးဖို့တွေရှိတယ်ဆိုတာကိုသိရတာကြောင့်လဲခမရအကြောင်းတွေပြောပြလာတာကျွန်တော်ကိုကူညီပါကိုဖို့တွေကိုဖို့တွေအတွက်ငွေရေးကြီးကြီးလည်းမနစ်နာစေရပါဘူး
ကျွန်တော်ကကိုစောမိုးပြောတဲ့လောက်လေညွှန်တဲ့လောက်တော်သူလေမဟုတ်ပါဘူးအဲတကယ်လို့ကျွန်တော်လိုက်လို့ဘာမှအဖြစ်ထူးမလာရင်မျက်နှာပြက်စရာတွေဖြစ်လာနိုင်တယ်အော်လိုက်တော့လိုက်ခဲ့ပါကိုဖိုးတေးရတကယ်လို့အကျိုးမထူးရင်တောင်မှကျွန်တော်အပြစ်မတင်ပါဘူးအဲကျောက်ကလည်းအခုပြဿနာကိုစိတ်ဝင်စားပါတယ်ကောင်းပြီလေလိုက်ကြည့်ပေးပါမယ်ဒါပေမဲ့ကျွန်တော်ရဲ့တွဲဘက်လူတွေကိုပါခေါ်ရလိမ့်မယ
ตาวาขอบิ่ยอเลยยอไทพ่อยิงจองถั่วละเกบาเลยแล้วมาတော့ตาวาကိုလည်းကိုစုံမိုးတို့လာတဲ့အကြောင်းရင်းကိုလည်းအကျံပြပြလိုက်တယ်အဲ့ဒီရောမှာကောင်းမလေးတွေချောက်လာကိုကြီးဖို့တယ်အာလူတွေကိုဦးအသေးတွေနှိုက်စားနေတဲ့ เจ้าเสียกองเนี่ยอกองนี้โหใส่มาဝင်ซาเว้นเนี่ยมะซีมะสั่นอะปิอะจ้องโหใส่ဝင်ซาล่ะตาวะยาอ๋อเจ้าเสียอกองนี้สู่ล่ะเลยเจ้าเอามาบ่เปียมะผิดมะนี่ตุ่ยมาเว้ยจောက်ดอมอะปิโหลีเนี่ยมายิงขုံโหก้าวน่ะเปียอะปิโหตองเนาะช้อๆเลยมาฮึอ๋อกะบ้าจ่อพ้นจองซงหลูตาป่วยโหมิ้นโหไปย่าดอมเว้ยตาวะเยกุ้ยพูเนี่ยเลยเปียลอกกะอีมาหลูๆเจ้เมตตาท่าล่ะอะเป็ดไม่ใช่บ่าวอะม้งปวานี่มาตาอะกุโตผิดตา
Jogale adan chobi yimi rabo. Mieta bira ro mama lewa. Tabi me mi mieta le kwa jia mulu. Yiza machi abu chojo liru, mieta kwa jia mu yuan lire gong liwa. Jangi maro, genoduale, yote poin jong, yoke bari. Kabi ai udano, jong chamwe, dream mama duya rajong. Jomo, madalu dole, der rabo. Tango de lomo ma tiny day, yau jong siaro, udu minglai, cherogule, nene, pini de. Udano le duya. Udanoale, genodu, duya come up, yung biarelli. Genogale siaro, shinku uchale bari. Varua, but do it on quick. A good old lonely day, most so put in it, do the bet, da wap here. Siaro ale, yellomo yani, genodu, me do me, you are mamma Udanoale, jow and be pile bari. Eh? Malazabu jong chane, a megoni, win be lu la la. Mova up here. Gabia, udan on a dribble, yola get up. Oh, eat a garbody. Meo ponya le dredgen ira jabi, he. A mea jong, tame shan be yamala liole. A ku yaw don yaw kai, do at the good tata, malopule, dajin. Siaroa genogule, do at the day a bang a ye jadoare. Mosu a jong, bong way to Ubermanle late, and I can't so much come up yamaro. Din ni dole, dema pialo, late them yam piabari. Bima be the edemo jane semi so be, die can't win win nomabe. Udan lone genoru niagale, I'll go sin like everybody. Udan no, dredgen luda, jomo, della area. Siaro netwin, mosu lo sumo, dea holo, shawni yard. Genoza gajole, udan no ale, then trap be ye labari. Ha! Men come over to a soma abeligua, meo a paying a yam a jazzy geno, siaro was so money. A paya hobby chewing down my mosu boa, juma, mahodabu. Siaro, joga, analuabia. Gege, party a book up, yola ale puti. Jodo yola and a gaysa the coop bala mesura dini rabo. Ah, a kuma dide lure jaluga, me and jong noji navy. A loshima jong yong ladadali. Mahoe and jong badong chi udon maledico. A joima bagunia edi yoni de udanui. Genogale, zomuru yola re lanyan gaysa u udano, yobiali body. Udano ale genozaga so mani das washini. Adi gaysa u udano ni ne blue tin labia. Genora di gaysa dog on the conya lecha mahone mutinu. Ada udano ne time mu yola. Goran goja lila jima tigesa palesura, tija tia mapo. Azu udano, jodune like his genevia. Hagone, meha, bania jamane madi. Siaroya, we are with a loaf of the lulu rego. In our key with dolu meow. O tito de mabuva nevia. Jorea umanfu, udano yamalaga tea. Jama nibu, yotake lu yabari. Do I let go eat a gayada masuro, gumbo sibuli la cadobido, geno guni don yabari. Ah. The letter I negonga, now cobo, along season, three dobby, my jong, lagero. Eva, Eva, Ciaro shall be your men of like him, my puddia. Or they shall leave your show. Doja Gabia, Udan, only a mosso food in a bombido, or maybe a trotwad, a tinium. Joseph only Udan, one of the bojas on a gile body. So Murua let Genodo Ema, Tanya Ebido, not the name in a sozo maro, Genodo Luzuale, he trucker. Udan no let Mesa baby damolo latini javi pibari. Ude Mondiogaro, Udan no apere yola mabe, tune yeduji. สกาบยอบ่ยาดามุโลเลอะกะเยอะจองนี่ตันยินซีอะจองนี่แหละจีบ่มวยอย่างเปียวสู่จ่าบ่จนุรุลูซูก็แลจีบยาทะเม้นซันนี่ก้าจ่องส่องซีบีทันนะเป็นยัวโอ้คยีสักเข่จ่าบ่ตะนี้กงก้าซีบีญะนี่เลนายีมาတော့แลนตะเนียมากาอูเยกขั้นပြီးတော့กาแลนะเป็นเลนแลจ่องต๋ายแลฉีจินตะนายีจ่อขั้นชောက်ตั้วပြီးတဲ့အချိန်ทันนะเป็นยัวโอ้ยောက်လာခဲ့ပါတယ်
看那边有二道迎接东亚看西边道，有二北马来十八个庙来，这庙都可惜了。十八一等毕竟来个庙嘛来拜山将扫墓先别来的。有二北呢，你东北一股在那一看小多金马道，彭州米路南面转边，啊，酷二道十八在山上地差的你要要开吧的。啊，老多嘛那山脚，老多嘛丹阳庙呢地少差的你要嘞，希望都要阿拉西阿吧的。这路都要钱马道，老等你家被骗的哩。啊，十八先在提要了钱转来，老多嘛庙道扫墓你又要哪个？教导刘祖奶奶都留苗，咱母啊没事背你吧嘞。他着今朝使用啊，老多嘛讲上。今朝要发呗，过铺地，南面也着过大地了，靠嘞。要发，明早靠嘞，没收铺地收了啦。哦，俺白啊有心，明早靠了来路啊过。过后头嘞，刘祖嘞要发什么二把嘞？刘奶奶们使用嘞，使用背嘞。啊，毛了家要不，今朝南面的啊来边背吧没？啊，今朝呢屋里的毛又来变多没？啊，今朝没嘛嘞，可怜的养的路多了吧？没那番家嘛变背着送家了不？古早木话嘞，都要怕大地产户，今朝都楼主挨逼了。哎，屋顶房呢，又变庄稼了。哎，古大地下嘞，今朝都内产业，一年里的拢变逼吧嘞。叶秋燕转来，石永文也闹派叶仁爱的苦嘛，穷人讲表嘞。古大地下到叶茂到桥北泥巴，不拉当当，没有哥哥，某些没不带没出了边呢，阿当牛牛呢。哎，杜邦山到密码呢没丢完呢，一年也六牛呢，不丢了哩。阿在雷山泥巴西边皮皮到杜邦山嘞，没好么看谁西都，就大邦亚都路嘞，江边高吃吃吧嘞。今朝都楼主阿来，头部庙吃，看那的票拿边了，一毛钱价，一毛钱币的看嘛咯，毛人单的比撇吧的，够的咯，一毛钱币这块的怕拉了多到家红呀，没撇随便包，啊，时间来嘛，第一时间阿咯，广东买过大地呀，乌丹的话咯，人家来嘛，啥人不路，毛拿呢，第二天不离水比细腻吧的，今朝都阿来，使用也来，米过来嘛，碗筷比摊来的，三七一过来，接到东的，今朝都旅游来，银行龙广到边了，哪来家吧的。古大地呢？这个表手机了，古大地啊嘞，今朝开门查的路，有大都撇江地啊。阿拉讲么路的？六月嘞，他提什么你呢？用机啊嘞，古大地哟。哎，来来，阿查见撇门后嘞，地来吧嘞。古好的，今朝路你要提这个奶奶了表扬呀？哎，明路你要他们啥比了？哎家了哩，俺呢古大地呢，这个奶奶表了。周王爷，你嘞大王呢？梅龙他们啥不得变白来吧？瓜，俺你路阿们哪来呢？我的啥家？古大地啊嘞，都路地啊个可比了，大王呢梅龙他们啥样？时间看样嘛了。他们啥的你要我投入面拉可以来把刀把的。买一米刀我来嘛差比了这拍的钱嘛就能来古大地啊太你家。留着我我阿爹的跑啥的就是啊高人手了古大地对来了。没对来呀我古好的。跑完大的毛腿是啊你来边到你看。毛腿啊阿比没比的留不烂里呢。就能把那时候用路到没路铺边。但这边留东来要点水票啊的。他可没几件路古好的。他也是谁洗的是吧用了。古大地的这个变皮物，阿古个偷查呢，先别问了。阿老奶奶那里啊，有娃的他妈的，来对家了，用家了不？哎，阿里了，老奶奶那里倒嘛，这些都是细的塑料物，来看伢嘞。伢阿英这些抽的的，可怕叫提嘞。这些抽的就是啊，印尼嘛，没用了，古人来对的，三代几年的用多家了细。脑袋苦没几门哦。哎，陆地要检查单元，他给撇掉了，检查细吧嘛。那老表，今朝都谁在那里啊？检查那不等用几家的？谁也不愿意培养点，培养嘛嘞，培养点啊嘞，孤独一转，手掌呢都都挣扎的有吧，太挣扎，都地他嘞培养有偏心度，哎，把头看，伢头看，要把是挣扎有嘞，那人家哪里也别也比较了不？大妹妹，都罗挣扎有用多嘞，偏偏的苦嘞，包拉嘞过大地，好，不罗偏偏没有嘞过铺地，今朝我啥嘞没得，不都咋嘞没洗了，过铺地表了哪趟完了咯？你看你打哪里一呗？我地罗嘞背后把我们嘞过大地，哎，今朝嘞累了，没打木的吧？但那边一节个比没几溜面目了呀。不然你啊，都听啊，别人收他家里，不然没马东呢，就别的吃过，路里要老衰啊的。哎，阿里阿妹我嘞，不如在家里了，没别的包。阿拉阿罗查吧，阿古罗英阿罗今朝阿讲别，以前不然你啊，都罗没得见个嘞啊，没奥车嘛，另外古爹娘牛地收他个家了，都罗等阿里奥嘛没完了不，都罗没得见东个嘞，东少年吧，阿里没奥古爹娘嘛，太等比庙难比啊。哎，都罗谁过来，都罗还真的嘛，别来先等拉梅路追他家了，不米被他别家先破下来。哎，要六十过了，五十了呗，对着慢慢米了。都罗培养了一节嘛，都培养六一年呢。还有十个不赢也，古爹娘对多给了不？古爷的搞不嘛嘞，一节西行八大的干呢，今朝带他到拍米家的。都古爹娘有偏西都，今朝哪里？今朝嘞写一遍。啊，多少表演呢？一多一杯，工作工杯奉上的，今朝不？哎，照样是啊，今朝不表。他呢，不露偏多了表，都罗喷来家了。哎，老奶奶打的表表，今朝有培养嘛嘞？啊，里头嘞喷来家了不？阿里罗巴皮来边，哎，阿里阿婆嘛，把温度阿龙阿罗真的叫奶奶对嘛，阿龙提供家了，哎，提到到嘛，本身没有种了，这秋阿来搞阿西呢，这秋阿那龙跑，这秋阿你们讲皮，
ตัวกูบ้าตากูตัดตีสูเรมาดูนี่เด็กปงจามิวรินเนี่ยตีจ้าฮะอ่ะตัวกูทุ่งซ้ำมาลาบีอ่ะจันโอเล่จิงซ่าตะคุ่มมีนี่เด็กกูพูดดิไปรู้กูได้ยินจิงซ่ามีนี่เด็กหูละอ่ะไปรู้จิงซ่ามิวเลยบีดูว่าใจจ้าเลยแล้วก็น้าบีอะไรบ้ากูพูดดิอ่ะเฮ้ยแต่แกยงซ่าเลยมั้งล่ะอ๋อตัวน้าเดือดรู้บีอ่ะจู่ก็แต่แกเอาไม่นี่แกย้อนในนี้กูพูดดิทำไมเลยสายอยู่บ่ไอ้ตัวมอยมึงกูยิ่งพูดดิอยู่บ่ทำไมจู่บ่ล
ni tu mau le kuka bi bar. Jadi hing abi itu dia hing pih. Jadi thamen sah ni ni aku kuradi la bi dole thamen hing mian teh sah. Aman aja biar bi dole hing mian teh bi ni bar. Kuradi yang mian aku kekhe jimi amaro. Tu mau le ludi makan lure seni sih jangan ku silau. Jadi aku le kamera mian apa. Mian aku mune dole abiung thamen pandi thare abiung tu mau le jadi ye sami. Jadi aku le thamen sah bi jimaro tadi no sabi ayah wenge bar. Kuradi dia aku le mian le utam bi dole tau sah bi jangan ye ke. Jenuh kali ayah bawa kongsian ane ayah bawa apa? Nada ni mana soi malay jenuh tu lanhu le dua le kuda di. Udah nama nyaza masal le tu mana sah temui orang tu lu dia gua soi touch kain hal le biar le. Jenuh tu tengah le mana tepi jadi malo udah nama sah dobi le lampin show ni. Temui jauh ngacau pun le sah dobi. Lepas caw caw kait hal le jinui jauh tau ini ane kuda di ne jenuh kali segera biar so biar apa? Kuda di, ya beri cima ayah le biar. Mana jauh le jenuh sah dong ini noni apa? Yang ada gua puri, tapi mana sozo amie taro le. Tak jenjau dole nol ni lah bo, saya itu lulus ni apa? Jono ni nari u, sahaja jenis ni kuda di. Ada tujuan ni ludi allo, tebi lai luya. Oh ya lah bo, kuhu di. Jono jauh pa le kuhu di lu, palu lu lobi bu, mana lah bo? Mantu ye, mantu. Kuda di ale, jono uzak aku seni bijang jauh biji pahin ni. Lalu seni biji seni jauh tu mian pahgo lebi dole, nama itu kulang kulai bar. Ada sahaja ni juga kong ludi allo, palu tu ini ni le, nahu jauh lah. Ini dia kuhu di u, dole lampi abu, kau dole. Oh. Jono, loga, melo aga tanis ada sih mabu bane, lain pih me. Kudari sekarang le lungenya mian apa yang sih dorapoh? Ha, di lo tu jono tu tabi kudari. Jono kalau udah no pih mama sura jauh, sekarang macam ye kebi dole. Mautu urus siar lambia, jono tu siar be tonya ka, naga lay bi dole. Ni le za sana ye ka lunga le, kau ni sen nengu teju lage bane. Mautu ule caw siar kau iya u ateri no sare. Aku ne bi ini sekarang le mien sekarang gua masih. Tuan ini sen dorun le wenyau ke bane. Dua-dua monde aja ini le, lepas dua lalu le, bapa tuja aja mandui. Jono dua mana sah sabi cing yau la ramu le, ini tuh sambak le si ani ama nala ibar. Tawane meluwan orang hinsa sayang sobi tuh dua aja. Jono kalau wara dua ani kau ni cido pade, tengah dalam kopi le, wasis sepan pia biro, mantu bilai bar. Mantu le sangu wajib dua dua te, ini teh ni cima, jono kalau tenjau de sabi mibo mulai. Mising kau nala kamaro, ngosai tan biro le kau ni cido ku kasang sang le, mibo ni kama pau ni jale cie. Tawan yang meluang le pihon lagi barai, terus letih maro amuino yang jual le ngucap kong balar. Meluang lo lekwa bi lo lapang tu le. Ngasabi tu lah ne bi lah lah kui ye. Tada oma sabi yau ma sabu naujan ni ma solo bi. Tawan yang meluang bi ngamiau kote bi lo balar le sabu bi. Wama ni bi lo le mikin lajar le. Ngadah ne kau nyi jual ya jin maro liyau dah le ayah bayar sabu lajar bi. Kau nyi jual yo ngadah ba terde bi ang kau nabo. Sabtu bi kenal pihon nabi le kamaro, jenuh dua le, terdang anu, sanda wawan le, cie san gejar. Jadi zaman ni le, bahu jaja mampu di raja, sayung pihon gejar. Lamaro tawan le meluaro, jenuh le mautu naga ni lay labi. Turu cici ni terzong dia utai ni jar. Jenuh naule cici le, nanti ada ni naja le. Turu pegi samya, lusa di sura mampu jar. Sayung yang ni cie aro, ni bi mangan ni mulu le, jimi cobi jawau. Cie ni mampu busu kupu di, yau pada pihon dua ram jadi bu, kupu di lu sang ni ke di. Jenuh ni memang kau biar kain lagi. Ini dia, bahu jauh umur le masih bau. Jika ada di kau ini nyabah mawe lu siapa nyabah? Nyabah di kau tiga tam. Hulau dia kau kodi. Lu dah ini nyabah di mawe lada dah suruh nyabah lu siapa nyabah? Tane ni ni tak kuat apa lah? Tujuh ujol ini kira jauh ni. Ah, dia baru tujuh ujol ya le dia. Oh kau kodi ya tapi ni awal julai lali mau tu jauh kain ni dah jauh. Jenuh kau le tawan ni melu tujuh ujol julai di suruh amaro sejuta mah tahun ni dua dah terdah wari. Jono do mau susi kan ya, tu do bayar tak imu, macam apa sih? Ngah ujau miao tu ini le, macam ujian macam apa nak tonton semua pih. Tadi orang le abian le mah, nak orang dah muiya abian ni cara. Jono kalau temen cerai ni ya, oh, cilan cai ini show doa jamaro. Kudari le jono ku nama le ramya nane, nak orang ni lay lagi barai. Temen cerai ni ya mah, melung le tawa umat tu ya we, cebu ini lusung ni le, mau tu tu le. Mau tu, kau nak orang doa jauh ni, labi doa le, hau lah, hau dek kui bodi. Di hiu jama we, jauh ramu, kau mali jauh ni. Jono kalau mau dulu nyombia ya, kau mau ah, cincar lipo ah, si long kan si me. Tujuh umi aku cibir oh, si teh malah tengah makin pih dua bi, ganji ya malah. Mian aku malah ni gaji mibi, jen teh dua bal.
ตาวะเมลุงลาจาจาคุยกันนี่เจ้าก็เลยทอดาจีเนี่ยขอดันจังใส่ยองอ่ะลุงเงี้ยเนี่ยจะก้าวไปเปลี่ยนเหตุดูเลยตาวะเนี่ยเมลุงอ่ะเลยยาวละเก็บไปมองดูเนี่ยกูได้ยินเลยเจ้าหนูทอดาพี่ดาวน้ำมาเลยฮันเนี่ยจังตาจีนี่ทำไมเช่นเดียวกันเราอยากได้ขามาเราตาวะเนี่ยเมลุงอ่ะเลยเจ้าหนูเลยด้วยอ่ะตัวเจ้ากูจีบีรอคู่เราคู่เรียนเนี่ยมีเด็กตะคู่เลี้ยลูกยังไงเงี้ยเลี้ยงเนี่ยสิ่งนี้ได้ปะเมลุงอ่ะบลูสู
Chimaro, Geno Adan Jedoi, Udan only Yola Gabari. A puddy. Parimia Doda Pinia Legua, Dumia Nia Legua, say show well. Digone de Melan Juila Udanui. Dura Kuyula, Doja Mobuya. Nambolo Corre, Doim we her Uri. Dimuria, Luo Twin down, lighted. Do oo, you re losing, and then can be your Yaya Nia, light up. Nambo Mujang, Jabu Nava Shida Mulule, Anuan, Bazet Honda Pietobari. Oh, look, we put ya, General Gave on ya. Mino da Maripa, Doja Ua, the Lau Jimila. Now be your Deja Gin, Uma, Sabia Lee, Baripa. A puddy, did I be only Loma Piet de Uga, the cuckoo loam. Loam Udanoe, dig only John Sakan, Ludiba, Annie Shinib. Tawane Menuale, Saudi Yami, young woman, Lady Chinniapo. A good idea, Ludio, a canema, Mani came, a being with Trakan Bido, Quimby Nama, Nikamia. Dode Dariova, some kind hale. Being a baby valeo, let me saw one, no time. Unago, Mino Wesari Chubby, Michule. Mino ya go nan yadalo, chow time. Good idea, General Biore, dying to Lumiao, Quimby, or Twenty Kambi. Do long tale, Timiao, a gon tow. Yoma Nida Molo, Timiale, Shampe, Buziamaluli. Lua de Bamanati le yard. A Misa wine lobby de Camaro, Lu Aluale, Mido, Wimbido. Tawane Melonia with Samia, Michobi, Duro Canago, Pona Mone, Pew. Luo Lema Nizidili. A Genoa Dressa Jagamaleva Gale, Nabo Muya, Genodo, Laya Landai. A do you dame do ye do, Nankain and a Laila mi Piamaro. Genodo Pianaya, Shibagani, Lama, Jindi. A good old Muyo Dara Mamulule, Bobi de Jazzi and Dre. Muyo de Lole, Genodo Luzuna, Kawi, Shiba, Yema. Yibima Queta Bidole, Shiba Chen, Mido Bumiao, Tekain Tawari. Genogaro, Shiba Chani, a diga da when you are my chibi. Chadu Miaule, paper valet, tea kind highlight. Genodo Luzuale, Pazagau, Mamasuna, and Yinda Sashini Labo. Ya let a pibi Nellabi. Say, I can Yaude Camaro, Genom Yibima. We u quetwa and yaudo. Show that you yalare, yaraku, mianaba. Genogale alo, let on Yabido, and now go so. The Nago Mountain Bido and Mibima do to be tiny chalet. Namo Gia let Genodo Shiao, Roda G, a shinep yilabi. Mido Yana, Yaude Camaro, Kanago, Malayama, Genogale, Milon Budoi. A Jamaro, Namo Gia, Geno Duita, Te, Gide Gong Yue Pibari. Yauja Yaya, Chi the Lunca, Gokana, Shibidole, Apo, Malay de Camaro, Libijo can mini, do it. Genogale, Namo Giu, Mamma don't say gibi, say good dinio, Taliban. Mido Yada machine on Namo Giaro, Yeni, mam, hopefully. She do be the car about the doma, Dijari. Ha! Nere, Namo Gilagua. Egua, not at that allowed cheating, Namo, Mamma Mubo. But the Emi are on Josia, Gone, he. Genogale, the Bimo I Taliban. Is an irreti mabe, Napua, Trizimia Jalabi. Lapuane, Kajania Bolivar. Namo Moya, Gokanao, Yenebi, Mibon Jangle. Yebo, Lamiara Jangle, Mipiao, Abubi, Conight. Genogale, Nabon, we told Lome Matina John, say low shadowly. A legend yanni de legale, Annie and Jonet chain, the ringer song via chane, Nambo Yakong, chain will be belight. Gang on Thomas on him, we gong, the Nazis and Timmy Bidole. Oh no, G. Dobari. Ugong G. Dobidole. Genodo, Nimibo, Pioja, be go long yell and Mibo Malini. Beg, Annie a gaming holo, Alon Laconia go piano yavi. And we o yom, we o, your salo yavi, Annie a machido. Say on Lodama, let your shins on him, we o, sway you, Dojabari. Jono ni male udan long koda di melon tawaru da chen yeke. Hode ye, men da te yatain dodo a juci. At the vene joni aji madon, say good dini on tanina. A dodo y say in a gown, ten chonin. Kada arilo say in lo, tadawari, pido ka yojar. Ah, udan no no, lola yami. Sona grea ngamo yu, udan no, mieta bo kan bido, nin kain lai, gomla lo duin it. Ah, quego ngao, dani alagua. Manaiza gong te yao, send a kuti yoni de dun la nishin. ငါအစင်းနဲ့မြစ်တာတော့ပွင့်သိတော့မှာပေါ့ဥဒန်လုံးစကားကြောင့်လဲကျုပ်တို့ကလဲသဘောကျတော့နဲ့ရီမောလိုက်ပါတယ်ဂွေဖို့တယ်ကျွန်တော်တို့နောက်နောက်သူများအတိုက်မျိုးမဖြတ်စည်းတော့ပါဘူးဗျာကျွန်တော်လဲခရီးပေးပါတယ်ဗျာနောင်ဘယ်တော့မှသူများအတိုက်မျိုးမဖြတ်စည်းတော့ပါဘူးတာဝါနဲ့မင်းတို့ကလဲကျွန်တော်နီးကိုမဝင်မရင်းနဲ့တိုးကပ်ပြီးပြောလိုက်ပါတယ်အေးငါအတိမြန်လို့မင်းတို့မသိတော့ပြောရရင်တော့
ye lecha ne akong tigong lu, drey sa miu le tong anap. Ke, ani ye me shiro wa ugwa, thamien toa sa jaro.
Udan lama le, esam esam aku cuit dua bi pita jang, melu ne tawa le. Muda cebu yang biasa ne niau cuit dua bi. Kuda dia lo ye beli ne panggung gua kain bi, jenuh niu jauh lah. Muda ni macam kain tawa ini ne sengaja lah, gua faham dia. Lalu saya lo muda jauh kain cari. Juga muda masa aku kuda dia, jadi pun sengaja lah. Tapi ini orang mah melu macam sengaja lu dah. Ha, mahu cebu lo sahui lah, gua faham dia. Siapa cari kuda dia? Jauh ya pih biar biar boleh. Muda masa tu ah muda ni biar lah kain lah ne biar le. Muda sahre tu oh tercium muda ti le. Tu lo mula oh sah tu so biar ane biar jalan so be. Dah lo silu jadi biar sekarang. Hamba hodo jauh lemah biar lepu. Mantu ah le jenuh niu jauh lara cang kuda dia le jeda jauh yukai ya mah jeda jauh ne jeda pih cawar. Dan ini sana muda ah toko dah dah jila. Kupu dia lo lu osu tu ya ramah siapa tau no. Ngambo le kuda dia toyi muda hodo le kaujar lepu. Kaya no dewa biar segulu muda. Adalah dong biar lah. Hodo biar. Mui bau deh sura, sejuk teh, sejuk, sejuk biasa sejuk boleh dah. Sejuk biasa bau liar sen, sejuk terlebih sejuk itu lupa biar. Ada cara sejuk dia mui deh, lupa kain, sejuk dongsa lupa terlalu naik mimet. Ngambo kat kah bau yang sejuk, sejuk dongsa lupa terlalu naik. Okay, ada dua dua jilid biar kain biar sejuk mimam. Biar biar, dua gua jauh sejak awal mui bala. Sejuk aku ni main ni deh mui mui biar. Ada cara mui dia lupa di dalam tu yang malai pun. Di kau ni ya, tang tang ni tang lau jauh biar gua lihat dah. Jauh kau ngambo tu yang tadi. Jauh lo jauh tu dalam hari ya, jauh kami pun ni ada ni. Jauh ni mah di kau ni ni tu ni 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 yang tanya, ada baju mah solo le, dah lah. Ah, aku hari jauh lo udah mah biar nua, jauh nua dah mungkin biar le temi lah. Mau coba ni mah ya, biar mah le pudi le. Ada jauh baju dah sol ni, jauh dalam bawa cium masa ni ni, ni mah baju dah sol le. Ni mah biar kau ni mah biar puyong mah kau be, ni mah wena tiba jauh pudi le. Eh, kau sang si si biar, ane ye jauh ni si ane yang si ni lusa mula le. Ada lau nyonya lo, buku biar le, teni lah. Lepas itu cuma be tu biar lah, luni di mana juga tiar. Ah, kuda dia lo, miao biar ni mana di mana le, juga lo, miao kalo jadi dia biar. Ah, miao apa mula kau beri ya? Ngambo ji miao mau jauh bi kontrol lah lo, ha dua bi su bi lo cut ha lah. Tengah tengah le jalan yo, mui ya le miao biar jaya yo, tengah kau biar melayu apa? Sekarang biar jilo le, lepas itu buku tu dah semua le tiar. Ah, mana le? Mui yo tapi yang kau pihak biar miao ada sura, eh, bah jauh ni jauh le kau beri. Taro tiba di bawah dia ni sesat ni dek kuradi. Mui ye melayu ah, dapat pelan kuat lewe. Aku ada bawa le, tang tang cipi si dia. Mui dek kong tisong ni mah, tu ye nak song pon ye dia. Melayu mah, macam apa ye tian biro jenis ye. Tapi sama mui dia, adi mui nak jual lalu, tu melayu cimi. Tadi tu ye pon ye ku niara malu. Di luo yang tu luo tu bawa cipi lo, tu dia ni ama bau dek jalu le. Mui ada biyen kong mui dek jala. Sekarang belu kong ni suwe niara le, niara bi. Ku bodi ada ni kong topa ni dali. Jenuaro, aman ada sekarang biar ni mila. Oh, jawa le kuda dia, kaisa masih bau. Lagu huri, temen dosa jam ni pia. Kuda dia lo, jenu ku, anak yang sekarang subi lo le. Temen cete ni ya si, sebaya mal le, mau tu temen ku kai. Muda ni, mui ulung awam apa ya, macam ni barai. Muda sahye, mui ni yang tu pi naina mulu le, tu le masalah jam biar le. Tu ada temen masalah tu le, jenu ni mah time biar, jadi lom time tau ye. Aman ada sahye, tapap biar ni. Saat abis jenu ayam tu, sahmu biar ni ti le, siu lay bu barai. Nau ni mian malay, kuhori siapa bodoh dah sehari, jajan di barai pia. Nau ni jama sebiji jama kuhori, kau tu ni apa bazi? Kuda ni le, ni ane resi tau ni mana la, jalan yang jama ini tiada. Okey pak kuhori ya, jono kuhori ya sih dina sekarang naatang jemi me, jono apa jenis amit hari lebia? Ilo kuhori ya, kuda dia ada mune bilam di bau, tu lewat hari kisah ule, terus sama suh nama. Jono nala ya kade sekarang ni apa bila le, mingguan lewat hari ni aku tua time bila le, ye time tau ni. Ache ya lo, ni asal ni kan sih bili. Jenuh kalau ayah bawa leca bi segu pisau ni, tapi kalau lusa dua lah raja ni pemainnya api, thamai bayi yang sah hari tu le ayah bawa kongsi api, ayah dua bari. Ah lusa bawa, lusa bawa, jauh siapa, jauh siapa mah kongsi wah kau ini, yang ni lu, ah thaja ini thaja, jauh siapa mah kongsi wah yang ni lu le, ah puri, thaja thaja mah kongsi wah yang lah bi. Jenuh kalau lu mian sunya zah ohi tahu, sah pertama ayah lu teni dole, udah lu ya dan jama bi, kemangkaran ayah bi ya tena gus sengai, asam aku lo ayah mau semua ni pisin lagi bari. Jenuh tu ni ya, ngambo mui daya laut hari misa wan pilu de niau lumia piluan ni jat. Mia ni dah bi pido le, lani jami mia mia lenteh ni barai. Tu le maro jauh siam ni wen kuah le, jenuh ku si jo ni ama. Jenuh kah le, aichen ni dem jalumia dong biuju dua le. Kudar ini jauh siam yudun si de, makang suwa kau ini long tui ni jat. Kudar ini le agam mountain malu kan long ni ni na pi barai. Kudar ini le makang suwa ini le long tui ni ama. Kudar ini agu yudun le aichi. Sayang ye deh ha le lumia le cua le, dah le mian le wen tu kau jat. Tolol eh, makang suwa kau iya lo, naji hamba biar uli. Alung nak suja, dah pukul ni dah. Minu lana di ni biar u. Puri, yo di sana tak lagi.
ကျွန်တော်ကလည်းတနက်နဲ့ပြစ်ခတ်ရန်ချိန်ရွယ်နေတဲ့အချိန်ဦးတန်တော့ကအော်ဟစ်သတိပေးတဲ့အကြောင်းလေတနက်ကိုနဘေးစီရတယောက်ကိုအလိုက်ပါတယ်ဦးတန်တော့ပေးတဲ့ဓာမြောင်းကိုကင်ပြီးတော့မကောင်းစိုးဝါးကြီးအပေါ်ကိုရောက်ချိန်မှာတော့ကြောကုန်းကိုပြေးထိုးတယ်အဝိုင်းချုပ်ထားကြမကြောက်နဲ့ချုပ်ကြလေကွာမင်းတို့ဆရာတေးလာကြည့်ကျင်လို့လားမကောင်းစိုးဝါးကြီးရဲ့ကြောကုန်းကိုဓာတ်နဲ့ပြေးထိ
กูได้ยังกูบอกเนี่ยคว้าไปแล้วทั้งยี่เหี้ยจู่ๆอุตส่าห์ลงยังเอาแต่จังเลยไม่ลงเนี่ยตาวันเนี่ยแต่ช้าลงเงี้ยมีอะไรมาก้องสู้ว่าวันชกชีเลี้ยมีอู่แต่พักกูเนี่ยเอาสิเนี่ยยี่เป็นมามาเปิดเลยแล้วท้าเลยจ้าวเลยมาก้องสู้ว่าอีอะไรสู้ชาติวันเนี่ยโอ้เฮ้ยไปยุ่งกันนี่ล่ะพูดดิอ่ะเต้ยโอ้ที่ยังทุกข์กว่าอุตส่าห์ลงยังจะก้าวแต่มาก้องสู้ว่าอีเอี่ยเป็นอ่ะเต้ยสิโอ้ทุกข์เท่าไรยามาโรมาก
သေးလောက်တဲ့ထိုင်ရတော့မရပါဘူးအေးစေးပါအထားနဲ့ဘယ်ကနေဘလို့ဒီကောင်ကြီးရောက်လာတာကျုပ်အရက်တောင်ကြီးတို့ဘုံဆိုဝင်ချလာတာဗျကျွန်တော်ကိုလည်းအကိတ်မခံအောင်လို့လုံထွေးတက်ပုတ်ရင်အတန်ကိုအောနေတော်သေးတော့ဗောလူတွေအရောက်မြန်လို့မြမတိုင်းလေးနည်းနည်းတက်ထားရလဲပါတာဗောဗျာကိုဓာတိကတော့တကယ်အာကလူပါတကူလုံးမှလည်းသွေးတန်ရေးရဲကြမှာပြုံးနိုင်ရှိနိုင်သေးတာကိုဓာတိရဲ့ပြင်လဲမကောင်းဆိုးကလည်းတေးပြီမို့လို့စိတ်ယုံများကလည်းလူငယ်များဝမ်းမြောက်ဝမ်းသာရှိနေကြတာဗောကျွန်တော်ကတော့အေးပြောကြသွားတယ်မကောင်းဆိုးကအနီးကိုရှောက်သွားပြီးကြည့်လိုက်တော့အသားများမရှိတော့တော့လေလက်လက်ဆက်ဆက်လူအသေးပေါ်မှာကျွန်ုပ်စိုက်ထိုးထားတဲ့ဓာတ်ကလည်းရှိပါတယ်ဟာအစမ်းပါလားအသေးကခုမှထုတ်လာတယ်လို့လက်လက်ဆက်ဆက်ကြည့်ဥဒဏ်လုံးအစိမ့်တေးရဲ့အသေးနှလုံးနဲ့ဖန်တီးထားတဲ့မကောင်းဆိုးကမျိုးပဲဖို့တည်အဲဒါကလေအစိမ့်မြင့်နဲ့အောက်လန်းစရာတွေပဲဖန်တီးနိုင်သူ့ကိုမွေးထားတဲ့အောက်လန်းစရာရှိသေးတယ်အာဟာကိုရာဒီငါယောက်ျားရဲ့အသေးနှလုံးနဲ့မကောင်းဆိုးကဖန်တီးပြီးတော့နင်တို့တရွာလုံးတက်ဖို့လှုပ်ထားအခုနင်တို့ကဒုတိယတစ်ခါငါယောက်ျားကိုတက်လိုက်ကြပြန်ပြီတက်မယ်တက်မယ်နင်တို့တရွာလုံးကိုငါတက်မယ်သပင်းစုပ်ဖားထမင်းရင်ရှားနေအယူမလို့မိမကြီးကလည်းလူအုပ်ကြတဲ့ကိုမြည်သည့်ချိန်ရောက်နေသည်မသိကိုဓာတိအနာကိုရောက်သွားပြီးတော့လေဝမ်းပိုက်ကိုသူ့ကင်လာတဲ့ဓမြောင်နဲ့ထိုးသွင်းလိုက်ရမှာတော့ကိုဓာတိကလည်းမြေပြင်ပေါ်ခွေကျသွားပါတယ်မိမကြီးကလည်းသွေးဆုံနေတဲ့ဓမြောင်ကိုကင်ပြီးအယူမကြီးလိုရီမောပြီးမကောင်းဆိုးဝါကိုတော့သူ့ယောက်ျားအသေးနဲ့ဖန်တီးထားကြောင်းလည်းပြောလိုက်တယ်ဟာရင်းရွှေခွေးမကြီးအာဘာရက်ကြည့်နေကြရလဲတက်ကြကွာဟေးကောင်လေးလက်လို့ချိန်လို့ဖြစ်ကုန်မယ်မလုပ်ကြနဲ့ဒီတိုင်းပဲဖမ်းချုပ်ပြီးတော့ရွာလူကြီးကိုအက်လိုက်ကြလေကွာကိုထီးလက်ရောက်မလုပ်ကြပါနဲ့ကျွန်တော်နဲ့ဥတန်လုံးပြောတဲ့စကားကတော့ဒေါသထွက်နေတဲ့လူငယ်များရဲ့နားကိုမဝင်တော့ပါဘူးရင်းရွှေကတော့ဓာတ်နဲ့ခုတ်သူခုတ်ဒုံးနဲ့ရိုက်သူရိုက်ရင်ရွှေကိုအမဲဖြတ်တယ်လို့ဝိုင်းဖြတ်နေကြအကူရာဒီအတင်းထားတော့ကျွန်တော်ခမရကိုဆေးရုံရောက်ပို့ပေးမယ်ငါအချီနေငါသိပါတယ်ဖိုးတေဟာငါမနေရတော့ဘူးကွာမသေးခင်ငါမင်းကိုဝန်ခံသွားစရာရှိတယ်ငါပြောတာတွေကိုမင်းစိတ်ထဲမှာပဲတသက်လုံးသိမ့်သွားပြီပါဆေးချပါကူရာဒီဟာခမရဘာပြောစရာရှိလို့လဲကူရာဒီကတော့ဘိုက်ကသွေးများကိုဒလဟောထွက်နေတာကိုလက်နဲ့ပြိကင်ထားပါတယ်လေတန်းလည်းအားပြော့နေကျွန်တော်ကလည်းလူစုနဲ့ဝေးရကိုကူရာဒီကိုပွေ့ချီခေါ်ပြီးတော့လေမြေပြင်မှာထိုင်ချကျွန်တော်ရဲ့ပေါင်ပေါ်မှာခေါင်းတင်ပေးထားလိုက်တင်တော့တက်လိုက်တော့ငါပဲဖူးတယ်ဗျာကိုဓာတိကိုဓာတိရဲ့မထင်မှတ်သောပြောသောကားကြောင့်လည်းကျွန်ုပ်ကအံ့ဩတုန်လှုပ်သွားရပါတယ်ဟုတ်တယ်ဖူးတယ်တစ်ဖက်ရွာသွားတဲ့လမ်းမှာဒီကောင်နဲ့ငါနဲ့တွေ့တော့ငါညှိနှိုင်းနေဒီဖုံဆိုးမြေအတွက်လည်းကြားတဲ့ငွေပေးမယ်သူတို့နေချင်းလဲဆက်နေအလုတ်လို့ချင်းလဲလှုပ်လို့ရတယ်ငါ့ကိုလည်းမအေးနှမနဲ့ဆဲပြီးတော့ဓာတ်နဲ့ခုတ်တာလေလူကောင်ချင်းကလည်းကြွားတယ်လို့ငါလည်းတိုင်းနေနေပေါ့ပါတက်တော့သူ့ဓာတ်ကိုပြန်လှုပ်ပြီးတော့ဒေါသဖြစ်ဖြစ်နဲ့ခုတ်သက်ပြစ်ခဲ့တာဖူးတယ်ငါအပြစ်ကိုငါဖုံးကွယ်ပြီးတော့နေရတာပင်မန်းလာပြီဟာခမရမောနေပါမယ်ကိုဓာတိဟာစကားအများကြီးမပြောပါနဲ့ငါတေလူပါကွာမတေခင်မှာငါလေးစားရတဲ့မင်းစီမှာအပြစ်ဝင်ခံသွားရတာစိတ်ရှင်းသွားသလိုခံစားရတယ်ကိုဓာတိရဲ့လေတန်းကလည်းအတော်ကြီးကိုအာရော့နေပြီဖြစ်တာကြောင့်အဲသူ့ပါဇက်ကိုကျွန်ုပ်နားကပ်ပြီးတော့နားထောင်နေရပါတယ်မင်းပြောတဲ့ကျင့်စာငါမိတာဖိုးတယ်ငါယောက်ျားကိုတတ်တဲ့လူအသေးဆုံးနဲ့တေပါစီဆိုတဲ့ဆုံးမရဲ့ကျင့်စာကိုဓာတိကိုဓာတိဟာကိုဓာတိကိုယ်တော်ဒီကတော့ကျွန်ုပ်ရဲ့လက်ပေါ်မှာအသက်ပြောက်သွားခဲ့ရပါပြီ။သူဖုံးကွယ်ထားတဲ့လှစ်ဝက်ချက်တစ်ခုကိုလေကျွန်ုပ်ထံအနှံ့ပြီးတော့တမလုံကိုကူးပြောင်းသွားခဲ့။ရင်ရွှေရှိရာကိုလှမ်းကြည့်လိုက်တော့သွေးရည်တွင်းထဲမှာရုပ်ပြက်ဆင်းပြက်နဲ့အသက်ပြောက်နေတာမြင်လိုက်ရတယ်။အာယုံဦးရှေပြေးရောင်ကြီးများလည်းစတင်ဝင်ရောက်လာခဲ့ပြီ။သွေးတီဖုံးလွှမ်းနေတဲ့ပတ်ဝန်းကျင်ကြောင့်လေမနက်ခင်းအာယုံဦးကတော့အယုတ်ဆိုးပြီးတော့အကြီးတန်းလွန်းလာပါတယ်။ကျွန်တော်ခြံထဲကနေအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးသူမြူကိုလင်ကရေးသားထားတဲ့မိုးဆိုးဖိုးတီနဲ့ဆုံးမကျင်းစာဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာနောက်ထပ်လည်းဘလို့စိတ်ဝင်စားပဲကောင်းတဲ့ဇာတ်လမ်းတွေကိုထုတ်လွှင့်တင်ဆက်ပေးမယ်ဆိုတာစောင့်မျှော်ခန်းစားနားဆင်အားပေးကြပါအောင်ခင်ဗျာနားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ